มันนี่อาจจะน้อดาวินเนี่ยนาเบลเย่จ้องหูจันทรุยเต้นออกมาจันทร์วิ่งหาเลยดาวินอะไรนามเอียนชีเรลูบอไอ้เชิงคารุงอ่ะเกะกูมิงกลีดายเนี่ยบัซซพยามาดาวินสุพิณีเดชเชพี่รอตัวสิทธะสิ่งอาเช่าอย่าชีเดชเชบอตัวสิ่งอาเช่าอย่าจ้องเนี่ยไอ้เดียตัดคู่ลงกูอุ้งชูนี่เดชเชไอ้เชิงมานาเบลโซเรลูกาโรเจ้าสาวก็ตัวเจ้าชู้ได้ลูลูพี่อรหันต์ตัวบ่ปวินเชมามาพี่อรหันต์ตัวเย่เงยตาลุยรองมาตัวกูบลูพี่อรหันต์เลยสุรสู้ยกได้ลูเย็นกูแค่แค่ได้ลูลูตัวเย่วันทันดีขึ้นสักการณ์เนี่ยส่วนพี่อรหันต์ได้ปกูพี่บ้านเลยแต่เมื่อตัวนี้เอาตัวได้จัลลันลีกูจันว่าพี่อรหันต์ละช่องว่าตัวสู้ตัวช่องว่าตัวไปยาวเลยไอ้รู้จันว่าพี่อาจังว่ามีแต่มีคอนเฟรนก์กับมาใจได้ขาดจ้ะรอดิญญาอุสเปบาเดเอรอนาเวลเนี่ยดาวิดกูจันโรดิญญาเปลี่ยนเสร็จเลยเป็นอับิเกลที่กูจันโรดิญญาตัวมาพิจารณาเอรอเอรินาเวลเนี่ยดาวิดเนี่ยจัดเหรอมาจันโรตุยารากานามเอเตจีนีเดดาวิดอิมัตมาสิ่งอาจีนีเดดาวิดกานาเวลกูตัวปิโรมาโนสเตคามาโอนาเวลจีที่อพอมาพยาธิเข่งกองจีเปบาซีကျွန်တော်တို့ဖယားရဲ့လူရဲ့တဘောကနာဘယ်ဟာဆိုးရုပ်တယ်နာဘယ်ဟာဘလို့မှအဆင်မပြေဘူးဆိုတာသိတော်လဲထာဝရဖယားရဲ့နာမည်နဲ့ဒါဝိဒ်ကကောင်းကြီးပေးတာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ယုံကြည်သူတွေဆိုတာကလူတကာကိုကောင်းကြီးပေးနိုင်ရမယ့်လူဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ရဲ့ပဝင်းခြင်းမှာကျွန်တော်တို့ကကောင်းကြီးပေးသောသူဖြစ်နေရမှာဖြစ်ပါတယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာကကျွန်တော်တို့ကအချင်းချင်းဖခင်ကြောင့်အแทမရောင်မောက်ကောင်းကြီးပေးတဲ့စကားထက်အတင်းပြောတဲ့စကားပိုများတယ်ဆိုရင်ဘယ်လို့မှဖခင်လူရဲ့နှလုံးသားကျွန်တော်ယူဆောင်လာနိုင်မှာမဟုတ်အဲ့အသင်းတော်ကလည်းကောင်းကြီးဖြစ်မှာမဟုတ်တကယ်လို့သင်ဒီအသင်းတော်သင်ရှိတဲ့အသင်းတော်ကျွန်တော်တို့ရှိတဲ့အသင်းတော်ကိုကောင်းကြီးပေးခြင်းအဲ့ဒီအသင်းတော်မှာကောင်းကြီးဆိုတဲ့စကားကိုများများစီစဉ်စေရမှာဖြစ်ပါတယ်ဟာလေလုယာပြီးတော့မှနာဘယ်ကဘာပြောလဲဆိုတော့ဒါဝိတ်ကိုမသိဘူးတဲ့ဘသူလဲတဲ့ဒါဝိတ်ကတဲ့တကယ်တမ်းကျတော့ဒါဝိတ်ကိုမသိတဲ့လူဣသေလအတိုင်းမှာရှိလားရှိဘူးဒါပေမဲ့သူဘာပြောလဲမသိဘူး तू သိလားမသိလားဆိုတော့ဘာတွေ့ရတယ်လဲဆိုတော့သူ့ရဲ့ဒုတိယစကားမှာတွေ့ရတယ်ဘာပြောလဲဆိုတော့ဒါဝိတ်က तू မသိဘူးလို့ပြောပြီးတော့ဘာပြောလဲဆိုတော့တခင်ကိုပုံကန်တဲ့လူများဖြစ်နေမလားတဲ့။ဩဆောင်းပြောတာကြည့်ဦး။ယောက်ျားလဲဆောင်းပြောတတ်တာပဲ။ဆိုတော့တခင်ကိုပုံကန်တဲ့လူကဖြစ်နေမလားလို့နာဘယ်လပြောတယ်။နာဘယ်လမသိတာမဟုတ်ဘူး။သူ့ရဲ့စိတ်ထဲမှာဘာပဲရှိတယ်လဲဆိုတော့နာဘယ်ဒီတာပထမ။နာဘယ်ဒီတာအရေးအကြီးဆုံး။နာဘယ်ဒီတာအရာရာ။တန်ရှင်းသူတို့ဒါဝိတ်ကျတော့အဲ့လိုမဟုတ်ဘူး तू ကအယံနာမည်ကြီးနေတဲ့လူအဲ့ဒေတာကိုအုပ်ချုပ်နေတဲ့လူပြောရမယ်ဆိုရင် TikTok မှာသူ့အကြောင်းနေကြီးပဲတကယ်တကယ်ပြီးတော့မှ Instagram မှာသူ့အကြောင်းနေကြီးပဲ Facebook မှာသူ့အကြောင်းနေကြီးပဲသတင်းစာမှာသူ့အကြောင်းနေကြီးပဲ तू ကတကယ်အာဇာနီခေါင်းဆောင်ကြီးတစ်ခုလို့ရှိနေတဲ့အချိန်ဒါတွေမကသေးဘူးနော်ဣတီလနိုင်ငံရဲ့ဘရင်ဖြစ်လာမယ်သူဒါပေမဲ့အဲ့ဒီဒါဝိကဘာပြောလဲဆိုတော့စီးစိမ်ကြွယ်ဝသောနာဘယ်သင်အပေါ်မှာဖျားသခင်ကောင်းကြီးပေးပါစေသင်ရဲ့တပည့်သားဖြစ်သောကျွန်တော်ကိုတည်တော်မူပါနှိမ်ချခြင်းဆိုတာကလေအရှုံးပေးခြင်းမဟုတ်ဘူးနှိမ်ချခြင်းဆိုတာကအားငယ်ခြင်းလည်းမဟုတ်ဘူးနှိမ်ချခြင်းဆိုတော့အဲ့ဒီထိုင်ခုံအောက်ကမှာကျမ်းပင်မှာပဲထိုင်တဲ့အသက်တာလည်းမဟုတ်ဘူးနှိမ်ချခြင်းဆိုတာကဖယားရဲ့သဘောဖယားကြောင့်လုံနိုင်ခြင်းဖြစ်တယ်ဟာလေလုယာဟာလေလုယာဒီကနေ့တင်နှိမ်ချနိုင်တာတင်ကြိုးစားလို့ဖြစ်နေတာထက်ဖယားရဲ့ကျေးဇူးတော်ကြောင့်တင်ဟာနှိမ်ချတော်သူဖြစ်လာတာပိုအရေးကြီးတာဖြစ်ပါတယ်ဒီနေ့မှာဖယားရဲ့သဘောနဲ့ဇာတိရဲ့သဘောဒါဝိနဲ့နာဗလဲအကြောင်းကိုကြည့်တဲ့အခါမှာအင်မတန်မှအံ့ဩစရာတွေ့ရတာဖြစ်ပါတယ်။
ดียกูจะโน้บลูส่งตาไล่เชนเลยสโรบาปิโลดาวิกาอเมียนซงโตเชนยองนี่เดเชนมาเรามาเอดิลาวในชาไนดาเลยจะโน้ส่วนเลยนาเบลกูบลูลงมาเลยตีละมาเบียวเราจะโน้เอลูตเกทิงว่ามาสู้ดาวิดก็จะนั่งดูเด็กขามาตัวมาเป็นนี่ตัวมาเป็นนี่เป็นนี่เป็นยาวยาวพยายามตะโพนเนี่ยตู้กูตู้อเมริกันนายนายเนี่ยชาวเองก็วิ่งอินโดเนียอเมริกันพี่ว่าตัวอัตตาชิลูพี่บาร์เลยฮาเลลูยาฮาเลลูยาดีกันเนี่ยดีเนี่ยมาจะนั่งยาร์เนี่ยเชิงลีมาเจสุโรเป็นชาวมาลาโรกูเนี่ยไม่เอาวิพันลุไม่เอาตู้จนเราวิ่งอินโดเนียปีว่าเช่นสุริยาลีกูจนเราดูดูว่าจีมาพี่บาร์เลยดังค่ะเช่นฮ่องนวลเนี่ยตียาดีตนาลูพี่บาร์เลยวิ่งอินโดเนียปีว่าเช่นจับบูบาร์เลยจับบูลาไม่จับบูบูลาจับบูบาร์เลยตะเคเลจ้าเชบีดาพี่บาร์เลยดับบีเม่วิ่งอินโดเนียปีว่าเช่นสุราก้าเบโรมาคิมาอุดโตอเมริกันคิมมีนิดโตยาเบพี่บาร์เลยฮาเลลูยาวิ่งอินโดเนียปีว่าเช่นสุรากาเชื่อเสียมโหเบเนอเมรันกงยูซียาเบพี่บาร์เลยฮาเลลูยาแล้วก็ทุกคนพยายามกูชิมวายาดีกันนี่ติ้งสิมาบาวินลานายเลสโรฮาวิ่งอินโดเนียปีว่าเช่นสุรากาเนเนลิเชปุกองบาร์เลลูติ้งเทนนี่เต็งหาคิดเอาจานี่ตัวตุพี่บาร์เลยแต่แกรันดีคิดมาลูนี่รักกับดูเลยวิ่งอินเนี่ยปีว่าเลยพยายามลูลูอันนี้รับใช่ปะเนี่ยดีกันเนี่ยยังคงมีอยู่ที่อ่ะไปดูลูอันนี้เลยวิ่งเนี่ยพี่ว่าเลยตัวเรโก้สังอันนี้รับใช่ปะเนี่ยดีกันเนี่ยกบ้าจี้อ่ะไปดูลูนี้ละเลยวิ่งเนี่ยพี่ว่าเนี่ยตัวโก้ลูอันนี้รับใช่ปะเนี่ยฮาเลลูยาดีกันเนี่ยติพยายามจะอ่ะไปดูลูนี้ละเลยวิ่งเนี่ยพี่ว่าเนี่ยตัวโก้ไปลูอันนี้รับใช่ปะเนี่ยฮาเลลูยาดีกันเนี่ยจันทร์วิ่งเนี่ยปีว่าเช่นสุริยาค่ะตัดโต้กูยี่จีเรตัวดีเนี่ยดีตนาอีที่ยาดีตนาลีมาตีลงวากูตบอปเอาเด็ดไปตีขันสายมาพี่บาร์เลยฮาเลลูยามิมิเบน่าอุปโยลัยบ่าววิ่งเนี่ยปีว่าเช่นตีเชิงกูเชิงวันเลยไม่รู้เดี๋ยวกันจันทร์น้าท้องบุลูเลยน้ามาท้องน้องเชิงมาโมแล้วน้าท้องบุลูอ่ะจันทร์เจนซาลีตบายมาตัวเก่งดีมาสไลด์โชว์ลีดคู่พี่อาเจมบาร์เด็กแก่เล็ดตัวพี่เดี๋ยวฮะสไลด์โอเค next สไลด์ฉันรู้กับบาบอมาเด็กแก่พี่พี่นี่เรียนักคู่ชีบาร์เอร่ากับบาร์เอสรอลูดายลูดายมายงจีตูดายยงจีตูดายมาแต่ฉันต้องวิ่งเงาชีเดโยจิยองบาติเนโตยงจีตูไดยงจีตูไดมาตันชินโตวิ่งอินโดชีเดดาบิเมยงจีตูไดยงจีตูไดตันชินโตวิ่งอินโดไม่ปีวาจาบุเอราจันรุติบุลูอัดดาผิดไปแล้ว Now ดูที่อันตะคุยงจีตูไดยงจีตูไดหาบาผิดเลยตันชินโตวิ่งอินโดยาชีจาเลยดาบิเมตันชินโตวิ่งอินโดเนตูชาวลานเนตูยงจีตูไดโนมาพิบูดาตะเกะเล็ดตุ่ยไปไอ้รอดีโลเมโคเมงไคเนคามาอะมิวมิวไคเนโลมาทินเซจิมูตะโบปอกลาบุอะตั่วจันเราขอนี่ดาผิดมิมิเบนาลูโกเมจิปองตินตันชินโตวิ่งเงินดอนเนปี้เยลาลูเยเยเมเมล้นโอจิปิโรมาเมตีชาบาเรอะผีอะรอมาตีชาวุสุเลยฮะเอาได้ไหมล่ะ next slide ก็จะรู้ตัวจี้เอาแต่ยังหัวสิอะไรมา king of preacher ลูกคนเดียว Charles Spurgeon ก็บาปโยเลยสุรอ wing in ดอยเด็กโง่มาไปเนี่ยเต็มบามามันลงไหนบุ amen amen พี่น้องไหนล่ะรักกู wing in ดอยเด็กโง่มาไปเนี่ยช่วยมาชี้เด้สิลูเบลีมาป่าเบเน่ยวดมาตัวไหนตัวลูติมมาปัดกูมาไม่ใช่บุลูตุเบียร์รับเชื่อปะเนี่ยเอราส่วนจันทร์รู้
จ้งจากกูสับพัดออกมาพี่บ้านเลยอีพักขันจิงอ่ะไปเงี้ยสิ่งกูจะเลยดูดกว่าพัดจี้อังบ้าลุงจูสิ่งที่ต้องสับจี้เนี่ยยิ้มมูจิงกูชงยูวิ่งยินดอนเนี่ยพี่ส่งเลี้ยสิจ้าลงนั่นก็เนเน่ปูเจริญแต่เนี่ยพัดจี้อังลุงจูสิ่งที่ต้องสับจี้เนี่ยยิ้มมูจิงกูชงยูวิ่งยินดอนเนี่ยพี่ส่งเจสิจ้าลงဒီနေရာမှာကျွန်တော်တို့ကိုရှင်ပေါ်လူကဘာပြောလဲဆိုတော့စပြည့်ကြီးရစ်မူးချင်းထက်ဘာနဲ့မူးရမလဲမမူးခိုင်းပါဘူးဘာပြည့်ရမလဲဝိငင်တော်နဲ့ပြည့်နေရမှာဖြစ်ပါတယ်ဝိငင်တော်နဲ့ပြည့်တယ်ဆိုတာကို तू ဘာပြောလဲဆိုတော့ဝိငင်ရဲ့ထိန်းချုပ်မှုအောက်မှာတင်ရှိတဲ့အတ္တတားထီတင်လျှောက်လှမ်းရမှာဖြစ်ပါတယ်ဟာလေလုယာဟာလေလုယာဒီကနေ့ကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်ပထမဦးဆုံးမေးခွန်းမေးမယ်ဖြည့်နိုင်တဲ့လူချက်ချင်းဖြည့်နိုင်တဲ့လူလက်ထောင်ပြီးတော့မှချက်ချင်းဖြည့်ရတဲ့လူကျွန်တော်ပတ်စံ5000စုချမှာဖြစ်ပါတယ်5000အထင်မသေးနဲ့တော့မရှိတဲ့လူအတွက်အရင်များတယ်အထူးသဖြင့်ဒီနေ့အလူငွေပါဖို့မေ့ဝါတဲ့သူတွေအတွက်ကောင်းချီးဖြစ်မှာဖြစ်ပါတယ်တင်းရဲ့ဘဝကျွန်တော်တို့ခရိယန်ရဲ့ဘဝမှာKriya, make one sabi no. What is the most important? Tomoho, what is the goal of Christian life? Kriya, atatta ye, panda inga bapimene. Tadi shirelu, pasuja teka lemma biaji. Let dima tong biaji. Let leadership tong broma, ye ye lip yo yao. What is the goal of Christian life? Chanro yongji du pite sura chanre panda inga bapimene.To be like Jesus. Let go di ni jara. Man le. Mati cha di bhe ne. Sia William sima nga thong twa ba bhi kham ya. Chanaro yong jitu ta yong phi la re khama. Thin na chanau di lo ka ma atashena ga. Ba jiwe cha shi ta le su ro.ယေရှုကဲ့သို့သောအသက်တာပိုင်ဆိုင်လာဖို့အတွက်ဖြစ်ပါတယ်အဲဒီလမ်းကြောင်းကိုသွားဖို့အတွက်နီးလမ်းလိုလားမလိုဘူးလားလိုအပ်ပါတယ်အဲဒီတစ်ခုတီးသောနီးလမ်းကဘာလဲဆိုတော့ဝိညာဉ်တော်နဲ့ပြည့်ဝခြင်းသာလျှင်ယေရှုကဲ့သို့ဖြစ်နိုင်သောအသက်တာကိုဥဆောင်နိုင်တာဖြစ်ပါတယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်တို့ရဲ့အသက်တာမှာဝိညာဉ်နဲ့ပြည့်ဝခြင်းဟာတတော်ကိုအရေးကြီးတဲ့အရာဖြစ်လာတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ next slide ကိုတွားရအောင်ကျွန်တော် teaching ပုံစံလေးနဲ့တွားမယ်နော် next slide how can we reach to our goal ကျွန်တော်တို့ယေရှုကဲ့သို့သောတဒံဖြစ်လာဖို့အတွက်ဘယ်လမ်းကြောင်းကနေတွားရမလဲစောနာပဲအဖြေပြောပြီးပြီနော်ဝိငင်ပြေဝသောအတ္တာဖြစ်တာကျွန်တော်တို့ตวายมาဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါကို next slide မှာကြည့်ကြည့်ရအောင်ပါကျမ်းစာကနေပြတော့မှာယေရှုကဲ့သို့သောဖြစ်လာဖို့အတွက်ကျွန်တော်တို့ကိုပြထားသောလမ်းကပါလေဝိငင်ပြေဝခြင်းအဖြစ်သာသင်ယေရှုကဲ့သို့ဖြစ်လာနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒါကိုဒီညမှာတစ်ချက်ကြည့်အောင်အဲ့ဒီဝိငင်ပြေဝဖို့အတွက်ခရစ်တော်ကပြောလဲဆိုတော့ငါမင်းတို့ကိုထားခဲ့ပြီးတော့မှသွားမယ်ဒါပေမဲ့သင်တို့ကိုမိပမဲ့လို့မထားဘူးသင်တို့အတွက်နောက်တစ်ယောက်ဆီလွတ်ပေးမယ်အာမင်အဲဒီလူကသင်တို့နဲ့အတူကက်ကဘာကုန်တည်တိုင်အောင်ရှိနေမယ်အဲဒီလူကဘာတူလဲကျွန်တော်ဖတ်ကြည့်အောင်ရှင်ယောဟန်14:16ခမဲတော်သည်တမန်တော်ကိုပြတော်ဝိညာဉ်တော်တည်ဟူသောတပါးသောဥပစ္စေဆရာကိုသင်တို့နဲ့အတူအစင်မပြတ်နေစေခြင်းကသင်တို့ကိုပေးတော်မူ၏ကျွန်တော်တို့ရဲ့ဆရာတယောက်ကပြောတယ်ကျွန်တော်အတင်းတော်မှာကျွန်တော်ကတော့တဲ့ဝိငင်တော်ကိုတဲ့တေချာလေ့လာတဲ့အခါမှာတဲ့နည်းနည်းလေးတော့ယာထူးသေးမယ်လို့ထင်တယ်တဲ့သူဖျားသုံးပါးကိုသူယာထူးခွဲထားတာသူလေအဲ့တော့သူဘာပြောလဲဆိုတော့ဝိငင်ကတော့တဲ့တိတ်အေးမချီဘူးလို့ဘူးလို့ထင်ပါတယ်တဲ့တကယ်လို့ဝိငင်တော်ကားတဲ့သူပြောတဲ့ပုံတော့သူ့နာမည်ပြောလိုက်မယ်ဆရာ KB တဲ့သူလဲကျန်းစာတော့တော်တော်တက်တာပဲ
ดาเป็นแม่ตู่ตบป่าวได้ปงอารอดรอตบจ้าบุกเอาเนี่ยตู่บาเปียวเลยสระวิ่งเงินการเนี่ยเป็นมาเราทายามาโมบูเร่เบเป็นเรามาเป็นทายามาเร่แต่ยาหัวเสียคอยน้องมาตัวเราต้องยาวยาวเรามาเป็นพี่ขอแข้งมาเร่สระวิ่งเงินกูตัวทัดทาระสระจันโรจีเนี่ยมาวิ่งเงี้ยจังกูตุยอะไรแต่เฉลี่ยเปลี่ยนจี้ยาวบ้านนับเด็ดแต่มาโนวัตุขันจีสังหารนั่นสิมาบาพิเลวิ่งเงินก้าซินซาเร่เปียวบองบาพิเลวิ่งเงี้ยซินซาเร่วิ่งเงินก็สกัดพี่เลย he speak พี่บอกมาพี่เลยวิ่งเงี้ยสกัดพี่เลยพี่เรามาเอพเอคันชิลีไปเงี้ยตรงเซมาบาตุยาเลยวิ่งเงี้ยโนฮาวันเน่ไหนเนี่ยพี่เจ้าจีบอกมาพี่เลยวิ่งเงี้ยโนวันเน่ไหนเนี่ยตินซินซาบูลาเอรากูตินโกหกเนี่ยเดี๋ยวพยาพี่เดี๋ยววิ่งเงี้ยโนฮาวันเน่ไหนเนี่ยสุราตินซินซาบูเยล่ะจนเราเทนทาราวิ่งเงินก็รอสิบยาปัดลูกไปแต่ยังไม่จิ้วตัวเราเอซีขณะเข้าท่านับติพยาพยาสิมาเปลี่ยนเยซูเยซูสิมาเปลี่ยนมาวิ่งเงินเราคู่กุญย์ขอแม่ตบเราจนเราเทน่าดีเนี่ยมาจนเราแบบตัวเลสรอวิ่งเงินเราหาซินซาร์เรสกาปิโอเรวันเนี่ยแต่เดนเอาส่งมาแบบเยอะเลยตัวหาส่งเพียนในตัวตัวเลพี่เดHallelujah. Then we need to know that we are going to be able to do it. Then we need to know that we are going to be able to do it. Hallelujah. Then we need to know that we are going to be able to do it. Then we need to know that we are going to be able to do it. Then we need to know that we are going to be able to do it. We need to know that we are going to be able to do it. Now we are going to be able to do it. Let's go.ชินลูกอันนั้นสิเลยเลือดนักกูจุดกว่าพัจยองงาเขมรอีกระดิชีดีอัดได้ตีนโดนให้งาผิวองมีตบเชื่อยู่ตีนโดดีก้องเก่งกาดกูกูมักหามีได้เอาเจรูซาเล็มยูไนเนจ้าองโลหูไม่ดอมุยดีเนี่ยมาจันโอไม่คนตะคุบไม่แม่จันโอรู้ครียันอัตตามาอายีจีสงว่าบาปจิมเราถึงงาทองดิฉันนั่นเนี่ยตูปีไล่มางาทองงาหยาจันโอรุครีอันอัตตามาลูบอัตเวอเยจีซงกับบาปิมเลยโน้และลีทองบอกว่าสันทุกกระบาดโอเคแต่มีมัตยาบอกและเขาดีไปยาวเจสุแต่มีจันโอรุไอ้ลูเยเยมาเยระลูรีโกจูสูเลยบาปิมเลยเปียวจีบองจันโอรุครีเอเยอัตตามาลูบุนัมปัตติเอเยจีซงมาลูลูมายาเรียบาปิมเลยเอวิงเกลีสุดองเจไปดูแลสุดองเจแล้วเลี้ยทองบ่าวเอเงี้ยเลยอัตตาเราเมงเกลีอัตตาไปรูปพี่พี่ยาวจารีพี่ตัวอะไรขนาดเลี้ยมันจะยาบ่าวเงี้ยเลยบาปิเปียวโอเคแล้วก็ที่ไปอย่างเย่เย่มาเรื่องลูกเรื่องก็จันทร์รู้กงผิวมาพี่บ้านเอรามาจันทร์รู้ก็ทูตมาพี่บ้านจันทร์รู้ครีนแต่ดามาจันทร์รู้เมียรันเทนทาราก็บาลเอเอวิงเกลีฮอจินดีนับเด็ดฮูลามฮูบูลาทับไปแม่ดีกันนี่เอรามาเรื่องสุรเอจอมพิโอจิมาเลยอาสอนะจันทร์รู้ยังเจนซาร์เรมาบาพิโอเลยเอวิงเกลีฮอบุกมหาเสกันเจ็บพี่บีเม่ดาบีเม่เอริมาตายขึ้นมาลูบูดคุชิดะบาปเจเลยวิงเงินโดนเน่พี่บูไอ้ลูอาดาพี่บาร์เลยฮาเลลูยาฮาเลลูยาท้าวรับพี่ก็เล่าข่าวที่ประมาณชิมวยาวจันโอรุครีนยังยังเต็ดดามาเอวิงเกลีแต่ยาฮอบุกตัวดองมาวิ่งเงินโดนเนี่ยไอ้ชิมพี่เป็นเนี่ยมโหบานเนี่ยลูกจันทร์รู้กูตัดหาราพี่บ้านดาจอมลูกครีเอเยอัตตามาบางกันจะโตเยจีลาเลยสุโรวิ่งเงี้ยพี่เจี๋ยอัตตาเยจีดาพี่บ้านดาก้าเยจีส่งพี่เป็นแม่บาพี่เลยดีกันเนี่ยจันทร์รู้ยังไงเงี้ยมาวิ่งเงี้ยพี่เจี๋ยหอยคิดเอาเด็ดตียาหอเสียคิดมันมีรอดเด็ดตียาหอเสียทีเนี้ยมาจันทร์รู้พี่บ้านไหมคำนี้คิดมีเจนละครีเอตตามาคิดมีเด็กครีเอพิเชนละ
วิ่งเงินออกไปมาแบบขมย่าหาคิมีเลยคริยันพี่นายมาพี่บาร์เลยฮาเลลูยาวิ่งเงินเนี่ยพี่ว่าจริงสุรากาอัปเดตพี่เดจันโอรุกอเมียนซงเวอร์ชันพี่เดดีกันเนี่ยติงกูอเมียนซงเวอร์ชันยาวบทว่าวิ่งเงินเนี่ยพี่ว่าบูเบลลูอัดพี่บาร์เลยฮาเลลูยาฮาเลลูยาติเอวิ่งเกลี่ฮอบูอัดตัวดอกมาติวิ่งเงินเนี่ยပြဝဘလိုအပ်တာဖြစ်ပါတယ်။ကျန်းစာထဲမှာပြဝချင်းအမျိုးမျိုးတွေ့ရတယ်။ကျွန်တော်တို့တစ်ချက်လေးကြည့်အောင်။ပြဝချင်းအမျိုးမျိုးကျွန်တော်တို့တစ်ချက်လေးကြည့်အောင် next slide next slide ရှင်ယောဟန်အခန်းကြီး16အပိုင်ငယ်6မှာဘာတွေ့ရလဲဆိုတော့ဝန်းနေခြင်းနဲ့ပြဝတော်သူတွေ့ရတယ်။ပြောကြည့်အောင်ဘာဘာနဲ့ပြဝတော်သူဝန်းနေခြင်းတွေနဲ့ပြဝနေတဲ့သူဒီကနေ့ကဘာပေါ်မှာအများကြီးပဲရှိပါတယ်วันเนี่ยจริงๆเนี่ยปี้วาราก็เลยเช้นตาได้หลูมาแล้วผิดนามเอจีได้หลูมาแล้วผิดโหตะลอทีนี้ไปจนตะรินตะบုတ်ผัดไล่ได้มะเนี่ย one direction อภเฝกนามเอลีจนไม่วาเลย sorry หัวลียองเปนโอเคท้าไล่บ่าတော့ตะคุกๆတော့ตะคุกๆเปนตลอดตู้ตะบုံฉิดาฮ่าตลอดตะบ้อจะบ่กองเลยช้อเลยผ่องเลยตะแกฉิเสียอ่ะအဲ့မှာသူရဲ့ဗီဒီယိုကလစ်တစ်ခုအောက်မှာဘာတစ်ခုကျွန်တော်သွားတွေ့လဲဆိုတော့ News Macari ကသူ့အကြောင်းပြောထားတာသူကားတဲ့ One Nation တွေနဲ့ပြည့်ဝနေခဲ့တယ်ဟုတ်လားမဟုတ်ဘူးလား He was so lonely သူဟာအယံပဲအထီးကျန်နေခဲ့တယ်လို့သူခံစားရတယ်ဒီနေရာမှာရှိသောလူငယ်တို့အထီးကျန်ခြင်းနဲ့ခံစားနေတဲ့ဒီလူငယ်ကပြိတ္တရှိလားမရှိဘူးလားโว้คำยาปรีดาจันโอปรีดามิวเนี่ยตัวไหนเราเราไม่อยากบูตัวเรายูนิเวอร์แซลเด็กแก่ปรีดาใครๆมามาชีเดลูตัวส่งตัวพี่เรามาเปลี่ยนจ้าตัวเรเนียก้าเหนียวตะกงมาไม่บูไล่ตายามาแล้วไม่บูตัวมีมิวเนี่ยมาเปลี่ยนกูมิวเนี่ยกูยังสอดท่าละတကယ်တမ်းကျွန်တော်မြောက်တကုံကကျွန်တော်နာမည်ပေးထားပြီး Hollywood City of Not တကုံတကယ်လုံးသူကတကယ်ဆယ်လီတွေပဲအဲ့မှာရောက်လာလို့လေသူပြုတ်ကျပြီးတည်ဆုံးတဲ့နေရာကဘယ်ကလဲ Hotel သုံးထက်တထက်နဲ့တော့ပြုတ်ကျတာမဟုတ်ဘူးနှစ်ထက်တော့မဟုတ်ဘူးသုံးထက်နည်းနည်းမြင့်နေကျွန်တော်မိတ်ဆွေတယောက်ကပြောပြတယ်ကျွန်တော်ကျန်းစာကြောင်တက်တဲ့နေရာတော်တော်မြင့်နေတယ်ဘယ်မှာလဲဆိုခုနှစ်ထက်မှာလေတတော်မြင့်တယ်သွားခုနှစ်ထပ်မှာဘွေယူတာတော့မာတဲ့ခေါင်းမူးပေါ်မှာယူတာတဲ့လူကအမျိုးမျိုးရန်ကုန်မှာနေလဲတော်သားဖြစ်လို့ရတယ်နော်ကျွန်တော်ဆရာတယောက်လေကျွန်တော်မိတ်ဆွေတယောက်အမေရိကသွားတာဟာတယ်အမေရိကကားတွေကစကားပြောတယ်တဲ့ဘယ်ဦးချိုးညာဦးချိုးဟာသူနေတာရန်ကုန်သူပြောနေတာ GPS ကိုပြောနေတာရန်ကုန်မှာလည်း GPS ရှိတာပဲဘယ်လိုဖြစ်ဖြစ်အမေရိကရောက်မှ GPS သွားတွေ့လည်းမသိဘူးကျွန်တော်အဲ့ဒါလေးဆုံးဖြတ်လိုက်ပြီအော်ရန်ကုန်မှာနေလဲတောသားဖြစ်လို့ရတာပဲလို့အဲ့တော့အဒီထဲမှာလည်းဒီလောက်ဝင်ငင်ပြေဝဖို့အတွက်လိုအပ်တဲ့ကြောင့်ကျန်းစာထောက်ပြတာမပြည့်မလူရှိအောင်မလားမသိဘူးဒီနေ့ကျွန်တော်တို့ပြေဝတော့အတ္တတန်နဲ့ရှောက်လန်းအောင်ရှောက်လန်းမှာဖြစ်ပါတယ် hallelujah ဒီကနေ့ဆောလာကျွန်တော်တို့တွေ့တဲ့ကျန်းအရာမှာပါတွေ့ရလဲวันเนจเนี่ยปี่ณีดอตู่จ้นซามาชื่อดาဖြစ်ပါတယ်เอริလူငယ်လေးအခုဒီကနေ့ဆုံးသွားတဲ့လူငယ်လေးအကြောင်းဖတ်တဲ့ခါမှာကျွန်တော်တော်တော်နှမျောတယ်တော်တော်စဉ်းစားတာရမ်းများွားတယ်ဘာဖြစ်လို့လဲဆိုတော့ပြိတ္တလည်းရှိတယ်ငွေလည်းရှိတယ်အရာရာရှိတယ်ဘာလိုအပ်နေတာလဲသူ့ရဲ့အထက်မှာวันเนจတွေအထီးကျန်မှုတွေကပြည့်နေတာဖြစ်ပါတယ်ဒီကနေ့နောက်ထပ်တစ်ခုကိုကျွန်တော်ကြည့်အောင်ပါfill with fear ရှင်လူက926မှာကြောက်ရွံ့ခြင်းတွေနဲ့ပြေဝတဲ့လူရှိတယ်ဒီကနေ့ဒီအထဲမှာရောရှိရလားမသိဘူးတင့်ကိုကျွန်တော်တို့ကဒီနေရာမှာဟာတလို့မှာမဟုတ်ဘူးတင့်ကိုကျွန်တော်တို့ကဒီနေရာမှာပြောင်းပြနေတာမဟုတ်ဘူးဒီနေရာမှာတင့်ကိုနှုတ်ကပတ်တော်ကပြောနေတာကြောက်ရွံ့ခြင်းနဲ့ပြေတာဖယားရဲ့သဘောလုံးဝမဟုတ်ဘူးဖယားကတင့်ကိုကြောက်ရွံ့ခြင်းနဲ့လုံးဝမပြေစေချင်ဘူးဖယားရဲ့တဘောကတကူပါတယ်ဖယားဖြစ်တယ်ဟာလေလုယာ
จารู้กงเวเนี่ยพยาค่ะซูเปอร์เนเชอรัลตบาวัดเทตายุ่งลุงเกตัวพยาพี่บาร์เลยดีกันเนี่ยจารู้พยาจอมมาลาเรคามาฮันนี่กงเลยนี่กงเนี่ยอาเซมพีลาพีเลยเอ็มตุยลาจาบินโนไอ้เราเนี่ยพยาจอมลาเราหมดซาลันเซียจีพยาจอมลาเรคามาตุบาบโยเลยกูรับพยาเย่บงเนี่ยตะโกเรกูขันซาเชเนี่ยฮาเลลูยาดีกันเนี่ยพยาจอมลาเรคามาเต็งกูเสียเวมกูนายตัวโยคะเปล่าเกี่ยตัวเนี่ยพี่ยามาพี่บาร์เลยเต็งฮาลูน่าด้วยสุดโต่งยันตัวดูพี่ยามาพี่บาร์เลยเต็งฮาลูริโกเกาจีเป็นนายนั่นลูพี่ยามาพี่บาร์เลยลูริมาลุนนายนั่นยามาลุนนายยามาพี่บาร์เลยดีกันเนี่ยจันรุ่ยเต็งโนริกาจันรุ่ยเต็งโนริกาตบ่าวเอาเล่ามาเป็นนิติตัวอยู่จันรุ่ยพยาบุญนอทิชาบุญมาเลยจันรุ่ยพยาคนนั่นกันตะโกนเนี่ยพี่เลยพยาพี่เลยดิกเนี่ยเต็งยงจีดูที่เอาพี่ปิโรมาอนาโยคะชีเรลูรองสู้มาตองเยเรอัตตาพี่ดิกเนี่ยเต็งกูจะโน่เปียวจีเนี่ยเต็งหาตะโก้ป้าตัวดูพี่เลยเต็งสู้ตองเปียเยอะมาพี่เลยเต็งเปียวเยอะมาพี่บาร์เลยฮาเลลูยาฮาโฮมาลูที่เอาพี่ตัวบีสู้ตองเปียบอกเอ็นเนียวขนาดเลยงาพาสต้าต้องขอลายอุ้มเองสู้ตองเปียนะพาสต้าเรียลูเบมโฮบูยงจีดูดายเยอะลูพี่เลยยองจีตูดายะตาวินဖြစ်တယ် you are miracle maker true christ hallelujah ကျွန်တော်တို့လေဖရာမှုတော်ဆောင်တဲ့အခါမှာဂျေဇူးပြုတ်ပြီးတော့မှလူနာတော်စုမတောင်းပေးရတဲ့လူအနာယောဂငိမ့်ချင်းတော်မှာပါဇက်ကနေမပြောရတဲ့လူเอวังเกลิตยาคูรองมามโหเยเรลูเอดิโลผิดโลกก็เราจนรุยะနိုင်ငံကောင်းကြီးရဖို့တတော်ခက်တာဖြစ်ပါတယ်ဟိုတလောတော့ကတသက်နှစ်ခုကျွန်တော်ပြောပြမယ်သူ့နာမည်ပြောလို့မကောင်း Digital Platform မြန်မာပြည်မှာတတော်အောင်မြင်တဲ့လူဖြစ်တယ် CEO သူကျွန်တော်ဟော့ပော့ဆိုင်မှာချိန်ပြီးတော့မှသူကကျွန်တော်ကိုတွေ့တွေ့တော့ तू ဘာပြောလဲဆိုတော့ तू อ่ะ educated เนาะ तू อ่ะလုပ်ငန်းရှင်ကြီး तू ကျွန်တော်ဘာပြောလဲဆိုတော့ဆရာတဲ့ကျွန်တော်ရဲ့နိုင်ငံမှာတဲ့ဆရာတို့ဖယားကိုကူးကွယ်လာတဲ့လူယုံကြည်လာတဲ့လူတတော်များလာတယ်เนาะတဲ့အဲ့စကားလေးကိုနားထောင်ပြီးကျွန်တော်တယောက်တစ်ချိန်နဲ့လွန်လို့အာမင်အာမင်အာမင် तू မကြောက်อาเมนอาเมนပြောနေတာဒီကနေ့ကျွန်တော်တို့မြန်မာပြည်ကလေအမောင်ကိုဝင်နေတဲ့အချိန်ဖြစ်ပြီမဲ့မြောင်များစွာသောအမောင်သားတွေဟာထာဝရဘုရားရဲ့ကယ်တင်ခြင်းယေရှုတရားကိုခံစားနေတဲ့ကာလပဲဖြစ်ပါတယ်ဟာလေလုယာယုံကြည်သူတွေဒါကိုကျွန်တော်တို့မမေ့ဖို့လိုအပ်တယ်ဒီကနေ့မျော်လင့်ချက်ကိုမဲ့နေတဲ့ဒီနိုင်ငံမှာမျော်လင့်ချက်တွေကိုပေးနိုင်တာက supernatural faith ပဲဖြစ်တယ်Hallelujah ကျွန်တော်တို့ယုံကြည်တာကလမ်းမရှိတဲ့အရက်မှာလမ်းကိုဖြစ်စေနိုင်တဲ့ဘုရားကိုကျွန်တော်တို့ယုံကြည်တာဖြစ်တယ်ကျွန်တော်တို့ဟိုတလောတော့ကားတစ်စီးမှာအတူတူထိုင်တော့လုပ်ငန်းရှင်ကြီးတယောက်ပဲဘောလုံးကလပ်ကိုပိုင်တဲ့လူတယောက်ကကျွန်တော်ကိုပြောတယ်ဆရာတဲ့ဆက်တီးတဲ့ဆရာတို့ရဲ့ဘုရားကိုတဲ့အခုတတော်လေးယုံကြည်သက်ဝင်လာတဲ့လူတွေရှိတယ်နော်တဲ့တက်တဲ့နှခါလူကြီးတွေဟာကျွန်တော်ဝမ်းသာလွန်းလို့လေဘာကျွေးရင်ကောင်းမလဲလို့သူ့ကားထဲမှာဆိုတော့သူ့ဟာသူပြန်ကျွေးလို့လည်းအဆင်မပြေဘူးအဲ့လောက်ထိဝမ်းသာတာသူ့ဘာတိုက်ရင်ကောင်းမလဲပေါ့သူ့ရေဘူးသူ့ပြန်တိုက်လိုက်ရင်ကောင်းမလားပေါ့ဟိုကျွန်တော်ပြောချင်တာတခြားကြောင့်မဟုတ်ဘူး तू ပြောတဲ့စကားဆက်ရှိသေးတယ် तू ဘာပြောလဲဆိုတော့ဆရာတဲ့ဒါပေမဲ့တော့ဆရာတဲ့ဒီလိုအချိန်မှာတဲ့ကြောင်တောင်တောင်နေတော့လိုင်းပေါ်မတက်လိုက်ရင်ကောင်းမယ်တဲ့ကျွန်တော်ပြောတာသဘောပေါက်လားဘာပြုတ်လဲဆိုတော့ရေဘေးတို့အခက်ခဲတို့ရောက်လာတဲ့အခါမှာတခါတလေကြတော့ကျွန်တော်တို့ကဖယားရဲ့မြစ်တာကြောင့်လှုပ်တဲ့အခါမှာကျွန်တော်တို့ပြတဲ့အရာပြောတဲ့အရာကျွန်တော်တို့ရဲ့အသက်ရှင်ပုံတွေကကျွန်တော်တို့ဒီဒီမှောင်မဲထဲမှာရှိတော့သူတွေအလင်းကိုမျောလင့်တော့သူတွေအတွက်စံပြဖြစ်ဖို့လိုအပ်နေတာဖြစ်ပါတယ်ဟာလေလုယာ
ดิกันเนี่ยจันโอ the beauty of Christianity อยู่พิโอจินาเลยดับเบิ้มเนี่ยจันโอสู้ตองเนี่ยข้าจารอวิ่งยิ้มปีเชนอัตตากาดี redeem conference ตัวตัวเย่ปาร์เรลูทีมีระตัวดากูจันโอพิโอไลดับเชื่อมาเลยจันโอบาพิโอเชนเลยสโรจันโอรู้เย่อัตตาเจ้าสาวก็พิโอเลยไล่พิโอบ่าวตีโนดีฟราชิโรทับเปลี่ยนเลยตาอยู่กองโตจิงโกจิงยามีฟราชิเทศกองอ่องจิงลุยาล่ะฟาริเช่จันโออังกฤษลูพิโอไลลูสอรี่ฮัลโหลบูลูเนเน่โอ้จันโอรู้ลาเรนไงฮัลโหลเชตัวลูเลยเราฟาริเชียเทตินจิมบุลเวล่ะฉันเราไม่คุ้มไม่แม้ฟาราชีเทตินจิมบุลเวล่ะเอ้ยเราเลยที่เราเจอเนี่ยชาจาเลยเด้อล่ะฟาราชีเทบลูเจียมเลยอภิทบุติกันอภิยาเบมาเวชีเลยสโนเจซูโรมาเวชีเลยฮาเลลูยาฮาเลลูยาฟาราชีทัดตินเชนลูยาเร่บลูเลติล่ะเจซูโรกูตินตะโบเป่าอีนับปฏิเจซูโรกูตินตะโบเป่าลาเร่ขมาเตียบาพิตัวบิเลสโรติอัตวะมาเชนอบูพยาบงโดอัตวะเชนลาราพิบาเร่ฮาเลลูยาฟาราชีเร่ฟาราเชรีกูฟาริเชรีกูนายโมทุกันเลลูเอลีเบอ๋อดีฟาราชีเร่เลดุขบาเบฟาราเชokay sorry จันโอเล่จันโอลาเรนไงเนี่ยมันนี่ยามาพิจารณาฟรีเช่ใช่ไหมคมเนี่ยกุ้งยี่บ้องเนี่ยเสียสามพี่จันโอเล่าอะไรได้ดูข่าวได้ยาววิคุฟรีเช่หรือกาตูดูบาเบจินจินตูดูอัตวะตูดูจินเนี่ยพี่อย่างบลูตูดูบาเบลูตูดูอัตวะเบตูดูจินเนี่ยตูรบาเบปีกันตูรยาบุอัตวะเบตูรเลาเดตูรบาเบปิโยตูรเยกองจูอัตวะเบเลาเดเอริลูริโกนายบุสราเลลเวลีเบเอรินายแม่นีลังกาเจซูรโกตะเกคันซาเรปกโกไรงกาจันโนรเลาตะมยาติจันโนรอัตวะมะฮุดอบูทาวระพยาเยบงดออัตวะผิดเดฮาเลลูยาฮาเลลูยาเอราโกฟาราเชริโกจอบุอตวะคัลลามะแคบูลาเจซูรอตาตมีอตวะอเลกูซงอลุผิดลาดาผิดบาเดดิกะเนตินเปนหลูเดบาอตวะแลตูเยบงตินดิกะเนสกาเปียวเดบาอตวะแลตูเยบงดิกะเนตินตะชินโซเดบะตูอตวะแลตูเยบงดิกะเนเตียหลูงวยแทเดบะตูอตวะแลตูเยบงฮาเลลูยาဒီကနေ့ကျွန်တော်တို့ခရစ်ယာန်တွေကူညီနေတာသူများကိုကယ်ဆယ်နေတာကကျွန်တော်နာမည်ရဖို့မဟုတ်ဘူးကျွန်တော်ကောင်းကျိုးရဖို့တော့မဟုတ်ဘူးကျွန်တော်ကောင်းကြီးမျှော်လို့မဟုတ်ဘူးကျွန်တော်ရဲ့ဖခင်ကချစ်ချင်းဖခင်ဖြစ်တဲ့အတွက်ဖြစ်ပါတယ်ဟာလေလုယာဟာလေလုယာကျွန်တော်ရဲ့ဖခင်သဘောကိုကချစ်တတ်တဲ့ဖခင်ဖြစ်လို့ကျွန်တော်ကချစ်ရတာဖြစ်တယ်ကျွန်တော်ရဲ့ဖခင်ရဲ့သဘောကိုကပေးတတ်တဲ့ဖခင်ဖြစ်လို့ကျွန်တော်ကပေးရတာဖြစ်ပါတယ်ကျွန်တော်ရဲ့ဖခင်ရဲ့သဘောကိုကခွင့်လွတ်တတ်တဲ့သူဖြစ်လို့ခွင့်လွတ်ရတာဖြစ်ပါတယ်ဟာလေလုယာဒီကနေ့ကျွန်တော်ရဲ့နိုင်ငံမှာအမှောင်ထုတ်ကြီးထဲမှာရှိနေတဲ့အချိန်မှာကျွန်တော်ကတော့မြင်ပြီးသားပဲမြောက်များစွာသောသူတွေဟာထာဝရဖခင်ကိုရမယ့်ကာလဖြစ်တယ်ထာဝရဖခင်ကိုရမယ့်နှစ်တွေဖြစ်တယ်ဒါပေမဲ့အဲ့ဒီအချိန်မှာတဲ့နဲ့ကျွန်ုပ်ဟာကြောင်တောင်တောင်ခရိယမဖြစ်ဖို့လိုအပ်တာဖြစ်ပါတယ်။ဘာခရိယကြောင်တောင်တောင်ခရိယဟိုလိုလိုဒီလိုလိုမဖြစ်ဖို့လိုအပ်တယ်။ဖျားရဲ့သဘောနဲ့အသက်ရှင်တဲ့လူဖြစ်ဖို့လိုအပ်တာဖြစ်ပါတယ်။လူတွေကျွန်တော်ပြောတဲ့စကားနားထောင်တဲ့အခါမှာဖျားသဘောပါတဲ့စကားဖြစ်နေရမယ်။မာမာနာတွေကိုချိုးချရမယ့်အချိန်ဖြစ်တယ်။ဖယားရဲ့သဘောကိုထောင်နေရမယ့်အချိန်ဖြစ်တယ်ဟာလေလုယာအဲ့ဒီလိုကျွန်တော်ပြုတ်နေကျွန်တော်ရဲ့နိုင်ငံကကောင်းချီးဖြစ်ကိုဖြစ်မှာဖြစ်ပါတယ်အမှောင်မှာကိုကောင်းချီးရမှာဖြစ်ပါတယ်ဟာလေလုယာကျွန်တော်ကလေပြောပြမယ်ဘယ်တော့မှမျှော်လင့်ချက်မကုံနိုင်တာကခရစ်ယာန်တွေဖြစ်တယ်ဘာလို့လဲသိလားကျွန်တော်ရဲ့ခရစ်တော်က
the living hope ဖြစ်လို့ဖြစ်ပါတယ် hallelujah ဒီကနေ့ကျွန်တော်နောက်တစ်ခုကိုကြည့်အောင်ဘာနဲ့ပြည့်တဲ့သူလဲဆိုတော့ရှင်လုကာအခန်းကြီး6ပိုင်းငယ်17ယူသွချင်းနဲ့ပြည့်နေတဲ့လူပြောကြည့်ပါဦးဘာနဲ့ပြည့်တဲ့လူလဲယူသွချင်းနဲ့ပြည့်နေတဲ့လူတစ်ခုခုကိုယူနေတဲ့လူပေါ့ဗျာအဲ့တော့ဒီညမှာကောယူသွချင်းနဲ့ပြည့်နေတဲ့လူများကျွန်တော်တို့ကြားထဲမှာရှိမလားဂိမ်းမကစားရရင်လုံးဝမနေနိုင်တာတို့ဘောလုံးလေးမကန်ရရင်လုံးဝကိုထမင်းစားမဝင်တော့တာတို့အရာအရာတစ်ခုကိုသင်ဟာဆွဲလန်းသွားပြီသူ့ရဲ့ထိန်းချုပ်အုပ်မှုမှာသင်ရောက်သွားပြီဆိုရင်သင်ဟာအရာတစ်ခုခုရဲ့ယူသချင်းအောက်ကိုသင်ရောက်သွားတာဖြစ်ပါတယ်ဒီကနေ့ကျမ်းစာကပြောပြီးသားတစုံတစ်ခုသောပြေဝချင်းဘာလဲယူသချင်းနဲ့ပြေဝတယ်လို့အရန်ထူးဆန်းတာတစ်ခုဒီမှာရှိတယ်အဲ့ဒါကတမန်တော်ဝိထုအခန်းကြီး5ဖြစ်ပါတယ်စာတန်နဲ့ပြေဝတယ်လို့အောင်မလေးပြည်တာတော့မပါနဲ့ပြည်လေစာတန်နဲ့ပြည်ွားတယ်လူမိမိဘေးနားလူကိုတစ်ချက်လောက်ကြည့်လိုက်ပေါ့သူကတော့လုံးဝမဟုတ်ဆိုတော့ကျန်းစာပြောပြီးသားမောင်မိုက်တကူစာတန်အဖြစ်လုံးဝပြည်ွားနေတဲ့လူတွေရှိတယ်ဒါပေမဲ့သင်နဲ့ကျွန်ုပ်ကိုဘာပြောလဲဘာနဲ့ပဲပြည်ရမယ်လို့ပြောလဲဝိငင်တော်အဖြစ်ပဲပြေဝရမှာဖြစ်ပါတယ် hallelujah ဒါဆိုရင်ဝိငင်တော် ਨੇ ပြေဝဖို့အတွက်ကိုကျွန်တော်တို့မှာဘာတွေလိုအပ်တယ်လဲနံပါတ်1လိုအပ်တဲ့အရာကျွန်တော်ပြောတော့မှာဖြစ်ပါတယ် are you ready ဝိငင်တော် ਨੇ ပြေဝဖို့အတွက်နံပါတ်1လိုအပ်တဲ့အရာကျမ်းချက်လေးဖတ်ရအောင်ဝိငင်တော် ਨੇ ပြေဝဖို့အတွက်ကခရစ်တော်ရဲ့ဝိငင်ရရှိတဲ့လူအရင်ဖြစ်ဖို့လိုအပ်တာဖြစ်ပါတယ် hallelujah ကျွန်တော်ကျမ်းစာတူတူကဖတ်ကြည့်အောင်ပါခရစ်တော်ဤဝိငင်ကိုမရတော့သူမိဒီကခရစ်တော် ਨੇ မဆိုင်ဒါကြောင့်မလို့ဒီနေရာမှာဝိငင် ਨੇ ပြေဝတော့သူတင်ဖြစ်ချင်တယ်ဆိုရင်ခရစ်တော်မရဘဲနဲ့တင်မပြေနိုင်ဘူးဆိုတာကျွန်တော်ပြောချင်ပါတယ်တင်ခရစ်တော်ကိုအရင်ရဖို့လိုအပ်တာဖြစ်ပါတယ်ဟာလေလုယာနံပါတ်1ကျွန်တော်ရဲ့သက်တာမှာဝိငင် ਨੇ ပြေဝတော့သူဖြစ်ဖို့အတွက်ကခရစ်တော်ရဲ့ဝိငင်ကိုရရှိတဲ့လူဖြစ်ဖို့လိုအပ်တယ်။ဒီကနေ့ဒီညမှာကျွန်တော်တို့ကယ်တင်ခြင်းကိုခံစားရတဲ့လူကယ်တင်ခြင်းရရှိပြီးသားလူဘယ်နှယောက်လောက်ရှိမလဲလက်လေးတစ်ချက်လေးထောင်ကြည့်အောင်ပါ။အာမင်ဟာလေလုယာ။ခရစ်တော်ကိုမရတဲ့လူတင်ရှိခဲ့ရင်ဝိငင်ပြည့်တော်အတ္တတာကိုတင်လျှောက်လန်းခြင်းဒီနေ့ဟာအကောင်းဆုံးသောနေ့ဖြစ်ပါတယ်။သင်ကိုခရစ်တော်ကြိုးဆိုနေတာဖြစ်ပါတယ်။တဲ့ကိုဖျားသခင်မျော်လင့်နေတဲ့နေ့ပဲဖြစ်ပါတယ်ကျွန်တော်တို့ဒုတိယတစ်ခုဝိငင်နဲ့ပြည့်ဝဖို့အတွက်ဘာလိုအပ်တယ်လဲကျွန်တော်တို့စာငတ်ဖို့လိုအပ်တာဖြစ်ပါတယ်ပြောပါဦးဘာလိုအပ်တာလဲစာငတ်ဖို့လိုအပ်တာဖြစ်ပါတယ်ကျွန်တော်တို့ဝိငင်နဲ့ပြည့်မဝရတဲ့အကြောင်းရင်းကကျွန်တော်တို့ကမစာငတ်လို့ဖြစ်တယ်ကျွန်တော်တို့ကမလိုချင်လို့ဖြစ်ပါတယ်ဒီကနေ့မိမိဘေးနားလူကိုပြောကြည့်ပါဦးတင်ဆောင်ရရလားလို့မတိချာသေးဘူးဖြစ်နေတယ်နည်းနည်းထပ်မေးကြည့်ပါဦးတင်ဆောင်ရရလားကျွန်တော်တို့အသင်းတော်တွေမှာကျွန်တော်တို့ရဲ့နိုင်ငံမှာဘာဖြစ်လို့ဝင်ငင်နဲ့ကျွန်တော်တို့မပြေဝကြတဲ့လဲဆိုရင်ဆောင်တောင့်တမှုမရှိဘူးဝင်ငင်နဲ့မပြေတာကိုပဲပို့ပြီးတော့မှချိန်ကြတယ်ဟာဝင်းငင်းနဲ့ပြည့်ရင်ရှုပ်ပါတယ်မပြည့်ပဲအသာလေးထိုင်နေတာကောင်းပါတယ်ကောင်းပါတယ်ဒါပေမဲ့ဘယ်တော့မှသင်ရဲ့အသက်တာမှာဖယားသခင်ရဲ့ဘုံမထင်ရှားနိုင်ဘူးဆိုတာကျွန်တော်ပြောချင်တာဖြစ်ပါတယ်ဒီကနေ့ဖယားရဲ့ဘုံထင်ရှားနိုင်ဖို့အတွက်သင်ဝင်းငင်းပြည့်ကိုပြည့်ဖို့လိုအပ်တယ်ဝင်းငင်းပြည့်ဖို့အတွက်ကသင်စာကိုစာငတ်နေဖို့လိုအပ်တာဖြစ်ပါတယ်ကျွန်တော်ဘောနကန်ရတော့ကျွန်တော်ကဝိငင်နဲ့အယံကိုပြေဝချင်တယ်။ဝိငင်စုကျေးဇူးတွေလည်းကျွန်တော်ကအယံလိုချင်တာ။ဝိငင်ရဲ့အခြားသောဘာသာစကား miracle အကုန်လုံးလည်းကျွန်တော်ကလိုချင်တာ။ကျွန်တော်အဲ့ born again ဖြစ်ကစားမှာဖယားသခင်နဲ့ကျွန်တော်နဲ့တရားအောင်တဲ့စကားတွေပြောနေတာ။ဖယားကျွန်တော်ပြောလာတော့မသိဘူး။ကျွန်တော်ဘက်ကတော့ပြောနေတာပဲ။အဲ့တော့ကျွန်တော်ဘာပြောလဲဆိုတော့ဖယား miracle တော့မပေးနဲ့
พระองค์จะจะเลวอะไรไหมพระสมมิริเกลจะเรายังไฮพี่เดย์เอเมนกูกูพยายามเสียสินี่ละตัวเยซูเจสุรีลูจินลุลุแต่ไม่แม้จะเราต้องอาตัดทั้งลีรอปีอันนั้นจะเราไม่มีดีเลยเคลมอยู่มาแต่หันพยายามมาต้องเนี่ยที่ที่จะเราบ่งอยู่บิ้งมาปวดตัวละจะเราบาดตัวตองเลยสิโรช้าตัวบาดาสกายาบูตจะเราตองนะอพอมาเตปรมาบ่งทีปรมาจะเราสระพยายามชิมวันละช้าตัวบาดาสกาถั่วลาเลยแต่ไม่แม้ไอ้แต่จะเอามาเปลี่ยนมาถั่วลาไหนเนาะเตชะซินซาเรดีชาโนบาดาสกาบาเมียผิดนี่ล่ะเลยบ่เนาะแต่จองเปิ่มมาถั่วปูบ่เตชะราก็တော့จนลงว่าจนเปียวฉินเนี่ยหาลิเปียวนี่ล่ะဖြစ်ပါတယ်အဲ့တော့จนဘလို့မမရနိုင်ဘူး3ရက်ရောက်တော့จนဘာစဉ်းစားလိုက်လဲဆိုတော့ဝိငင်တော်ရဲ့စုထဲမှာအခြားသောဘာသာစကားတော့မရှိတော့ဘူးကျွန်တော်တတ်မှတ်လိုက်ပြီ miracle miracle จนပြောင်းလဲခါစားအရင်ပြင်းထန်နေတဲ့ချိန်တော့ဟုတ်တခါကျွန်တော်ပြောပြီးပြီလမ်းထိပ်မှာရှိတဲ့မွတ်စလင်အဖွားယူကျွန်တော်သွတ်ဆုတောင်းပေးလိုက်တယ်တေခါနီအဖွားယူတော့အဖွားမနဲ့ပြန်ရေချိုးတင်ကျမ်းမှာပြီအဲ့တော့ကျွန်တော်ကျန်းစာကိုတအုပ်တော့ပြီးအောင်မဖတ်သေးဘူးသူများဟောတဲ့ဟာတွေလည်းယူထားလာတော့မသိဘူးယုံကြည်ခြင်းတော့တော်တော်ပြင်းတယ်အဖွားမနဲ့ပြန်ရေချိုးတင်ကျမ်းမှာပြီမနဲ့ပြန်မနဲ့ရောက်တဲ့ခါကျတော့လမ်းထိပ်မှာကားတွေနဲ့ပိတ်နေတယ်ဘာဖြစ်တော့လဲလို့တေချာကြည့်လိုက်တဲ့ခါတော့အဲ့အဖွားကြီးအိမ်မှာလူတွေတော်တော်စုနေကြတယ်အဲ့နဲ့ကျွန်တော်ကဘာဖြစ်တာလဲလို့မေးတော့အဖွားကြီးပါဝါပြီဆက်ချင်းမီဆက်ချင်းမီဆက်ချင်းမီခံဘူးလားမျိုးကျွန်တော်လေးအဲ့လမ်းကိုတလားတိတိမလျှောက်ရဲဘူးပြန်ပတ်ထွက်တာဟိုဘက်ကနေမှတ်တမ်းရအဲ့နားလေးမှာไอ้มัดตายจนเราปัดตาตะละติติชิดตาชิดตาชิดตาจนเราเตชาแล้วไม่สงสารเยอเตชาปอกยีชูโลเมียซ้องตัวราล่ะบ่เนาะเอ้านี่จนเราเยสิทธิ์แท้มาบลูวินลาตะเลยสรเอาเมริกาแลไตโดมะมะหูหลาวพยาตาเปียดิหลอกจนหลูหลูမျိုးพยาฉิยะตาเนี่ยพยาฉิยะตาเนี่ยพยาง้าอชะคွဲยัดเดแล้วพยาง้าจนเอาอชะคွဲล่ะเบ้พี่รอจนเมษวีเนี่ยจนเอาပြောเลยพยาเจ้ามาเมษสุตองไปไล่ตาคาแล้วป่าวาเลยซะว่าซะจนสุตองตรงว่าจนตะติตั้วขันน่ะโอ้อพวาจีอยู่จนสุตองไปเลยညညမှာကျွန်တော်ကသွားပြောတာ哦သူချမ်းမာမဲ့ဘိုင်းရသွားပြောမိတာ哦ဆိုတော့တတော်ကိုရှက်မိတာပေါ့နော်ကျွန်တော်ဘုရားမှာတတော်ရှက်မိတဲ့ထဲမှာအဲ့ဒါပါတယ်ဒီလိုနဲ့ကျွန်တော်အိန္ဒိယမှာကျင်းစာကြောင်းတက်တော့ဣသရေလနိုင်ငံဆရာကြီးတပါးပြောတယ်သူတရားဟောနေတာတရားဟောချက်လည်းအဲ့လိုကောင်းတာလည်းမဟုတ်သူကဟောနေကျွန်တော်ဟိုးအနောက်မှာရှိမလဲမထိုင်ချင်ဘူးနောက်မှာသူဘာပြောလဲဆိုတော့ဒီကနေ့မှာတဲ့ဝိငင်တော်ရဲ့စုကျေစုခံစားခြင်းတဲ့လူများရှိရင်မတရက်ပါသူစုတောင်းပေးခြင်းပါတယ်တချို့မတရက်လိုက်ကြတယ်ကျွန်တော်တော့မရက်ဘူးမရက်တဲ့ပြင်ခြေတော့ပါတယ်လို့ကင်ထားသေးတယ်ပဲหนีထားသေးတယ် तू อ่ะထပ်ပြောတယ်တင်းတို့ I invite you ပေါ့ကျေစုပြပြပြတော့မတရက်ပါဟာပြန်ထပ်ပြောလိုက်သေးတယ်တင်းတို့ရဲ့အထဲမှာတဲ့တချို့သောသူတွေကရက်ချင်ပေမဲ့မရက်ရဲတဲ့လူရှိတယ်ကျွန်တော်တော့မှတ်ထားလိုက်တာပေါ့ကျွန်တော်ငငယ်တုန်းကပါစတာသားလေဟဲ့အဲ့ဒါတွေကယူနေပြီဒါဒါဒါလူကိုခေါ်လာတော့ယူနေပြီတကယ်တမ်းကျွန်တော်နှလုံးသားမှာကျွန်တော်ကရက်ချင်နေတဲ့လူဒါပေမဲ့ကျွန်တော်ကိုတင်ထားတော့မယ်ဒီတိုင်းမဲ့သူ့ကိုကြည့်နေတော့သူကပြောတယ်တင်ရက်ချင်ပေမဲ့တင်လုံးဝမရက်ဖို့အတွက်ကိုကိုကိုထိန်းထားတဲ့လူရှိတယ်ကျွန်တော်တစ်ဖက်မှာဒီဘက်အုံနောက်ကပြန်ပြောတာပေါ့အဲ့ဒါငါအဖေလည်းပြောမှုတဲ့အရာမျိုးလူတယောက်ကိုမရမကထားစေချင်အဲ့ဒါမျိုးတွေထွင်ပြီးပြောမှုတယ်ပေါ့တော့ကျွန်တော်မဆောင်တော့ဘူးကဲကျွန်တော်စုတောင်းမယ်လို့ပြောတဲ့ခါမှာကျွန်တော်ဝုန်းတိုင်းခြေောက်ချပြတော့မှာကျွန်တော်မ
มาเตยเนี่ยจโนมาเตยเลวดองมาปีเตียวเนาะจโนชาโตบาดาสกาจโนนุชยาปสกาดีทวดลาเลยฮาเลลูยาทาวราพยาวจโนชิมวนลาเลยทาวราพยาสิมาจโนมาชินลินดอขุนียาลาเลยจโนเยขานากูฮาทูชามูริจโนขันซาลาเลยพยาธิขินเยอตูชิจิงกูติติจีกูจโนขันซาลาเกจโนเจนซาจองดาบวะไอเนกะนี่ซะเปียงเลลาเดฮาเลลูยาจโนบาပြောခြင်းလဲဆိုတော့ဝိငင်စုဂျေစုတို့မယ်ရီကယ်တို့တခြားသောတခြားသောအရာတွေကိုသင်နဲ့ကျွန်ုပ်ဘာလို့မရနိုင်လဲเจนซาကရှင်းရှင်းလေးပဲမဆာငတ်လို့ဖြစ်တယ်မလို့ခြင်းလို့ဖြစ်တယ်ဒါပေမဲ့သင်ဖယားကသင်ကိုပေးခြင်းတယ်သင်ဖယားကသင်လိုအပ်တယ်လို့ तू ပြောတယ်ဘာဖြစ်လို့လဲဆိုတော့သင်အတွက်မဟုတ်ဘူးလူများတွေလူမြောက်ဖို့အတွက်ဖြစ်တယ်သူများတွေတကိုးခံရဖို့ဖြစ်တယ်သင်နှုတ်ရှာပါစက်မှာတကိုးရှိလာဖို့ဖြစ်ပါတယ်ဟာလေလုယာဒီကနေ့ကျွန်တော်တို့ချီးမွမ်းကိုးကွယ်ခြင်းမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်လူငယ်တို့ကျွန်တော်ပြောပြမယ်ဝိငင်စုဂျေစုမလိုပါဘူးဆိုတာထက်လိုပါတယ်ဆိုတဲ့အရာကတာ၍နောက်ခပတ်တော်ဖြစ်တယ်ဟာလေလုယာဒီကနေ့ကျမ်းမာခြင်းမရှိတော့ဘူးဆိုတာထက်ကျမ်းမာစေသောဖခင်ဟာတာ၍နောက်ခပတ်တော်ဖြစ်တယ်ယနေ့မနေ့မပြောင်းလဲသောဖခင်ဟာသင်နဲ့ကျွန်ုပ်ကိုးကွယ်တဲ့ဖခင်ဖြစ်ပါတယ်ဟာလေလုယာHallelujah! ဒီကနေ့သင်နဲ့ကျွန်ုပ်ကစာငတ်ဖို့လိုအပ်တယ်။ဝိငင်ကိုအုပ်ချုပ်စေဖို့လိုအပ်တယ်။ဝိငင်ကိုစကားပြောစေဖို့လိုအပ်တယ်။ဝိငင်တော်ကနေဆုံးဖြတ်ချက်တွေကောင်းမွန်စွာချနိုင်ဖို့အတွက်ဝိငင်ကူညီဖို့လိုအပ်တယ်။ဝိငင်တော်ကနေကျွန်တော်တို့ကိုထိန်းချုပ်ဖို့လိုအပ်တယ်။ဘယ်လိုပဲဖြစ်နိုင်လဲဝိငင်တော်ပြည့်ဝတဲ့အသက်တာမှာပဲဖြစ်နိုင်တာဖြစ်ပါတယ်။ Hallelujah! ကျွန်တော်ကျင်းချက်လေးတစ်ပုဒ်ဖတ်ကြည့်အောင်ကျွန်တော်ချင်ဟာ10နာရီ10နာရီ45နော်ရှင်ယောဟန်ခုနှစ်39ဒီတကွာဖတ်ကြည့်အောင်အခဏလေးခဏလေးခဏလေးအာနောက်ပြန်ဆုပ်ပါအောင်ပြန်ဆုပ်ပါအောင်โอเคအတူတကွာဖတ်ကြည့်အောင်ဟေရှာယ55တက်အိုးရှင်ငတ်တော်သူအပေါင်းတို့ယေရှိယာတို့လာကြလောဟေးရှင်ငတ်ရဲ့လာတဲ့ไอ้ชีโอပြောတာမဟုတ်ဘူးဝိငင်တော်ပြောတာရေငတ်တော်သူလို့ပြောတဲ့အရာကဘာကိုပြောတာလဲကျွန်တော်တို့ next slide ကိုကြည့်အောင်ရှင်ယောဟန်အခန်းကြီး9အပိုင်းငယ်39ကိုကြည့်အောင်ထိုပွဲကိုခံ၍နောက်ဆုံးဖြစ်တော်နေ့မျက်၌ယေရှုသည်ရက်၍ကြွေးကြော်တော်မူသည်ကားရေငတ်တော်သူရှိလင်ငါထံသို့လာ၍တောက်လောငါကိုယုံကြည်တော်သူသည်ကျန်းစာလာသည့်အတိုင်းအသက်ရေထွက်ရာဆန်းရေတွင်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏ထို့သောမိန့်တော်မူသောယုံကြည်သူတို့သည်ခံရလက်တန်းသောဝိငင်တော်ကိုယီမတ်၍မိန့်တော်မူ၏ဘာကိုယီမတ်တာလဲဝိငင်တော်ကိုယီမတ်ထားတာသင်ဒီကနေ့သင်နဲ့ကျွန်တော်ဝိငင်နဲ့ပြည့်ဝဖို့အတွက်ကကျွန်တော်တို့စာငတ်နေဖို့လိုအပ်တာဖြစ်ပါတယ်ဟာလေလုယာတားတရဝိငင်နဲ့ပြေဝတ်ဖို့အတွက်ဘာလိုအပ်တယ်လဲကြည့်အောင်တားတရအချက် next slide ဝိငင်တော်နဲ့ပြေဝတ်နိုင်ဖို့အတွက်သင်ရဲ့တားတရလမ်းစဉ်ကဘာလဲဆိုရင်နှုတ်ကပတ်တော်ကိုအမြဲတမ်းစားသုံးဖို့လိုအပ်တာဖြစ်ပါတယ် hallelujah ပြန်ပြောကြည့်အောင်ပါ 1 2 3နှုတ်ကပတ်တော်ကိုအမြဲတမ်းစားသုံးဖို့လိုအပ်တာဖြစ်ပါတယ်ဒီကနေ့နှုတ်ကပတ်တော်လုံးဝမဖတ်ဘဲနဲ့နှုတ်ကပတ်တော်လုံးဝနားမထောင်ခြင်းပင်နဲ့နှုတ်ကပတ်တော်ကိုလုံးဝမကင်ထားဘဲနဲ့ဝိငင်ပြည့်ခြင်းတဲ့လူရှိရင် sorry မပြည့်ပါနဲ့တင်းသည်အန္တရာယ်ရှိသည်နှုတ်ကပတ်တော်မပါဘဲနဲ့ဝိငင်ပြည့်ခြင်းတာလောက်အန္တရာယ်ကြီးတာမရှိဒီကနေ့သင်နဲ့ကျွန်တော်ဝိငင်နဲ့ပြည့်ဖို့အတွက်ကိုဖခင်ကဘာပြောထားလဲနှုတ်ကပတ်တော်ကိုအမြဲတမ်းစာငတ်တော်သူဖြစ်ဖို့လိုအပ်တာဖြစ်ပါတယ်။ဟာလေလုယာ။ဒီကနေ့သင်ဝိငင်ပြည့်ဖို့အတွက်ကနှုတ်ကပတ်တော်မှာသင်စာငတ်တော်အသက်တာထားကိုထားရမှာဖြစ်ပါတယ်။ကျွန်တော်ဆွမ်းနာဆရာဂျေမီနဲ့ပြောတယ်။ဆရာပါစတာဆောင်ပြီးကျွန်တော်တို့ကတချင်းပူရေးစီခြင်းတော့ကျွန်တော်တို့ကမြောက်နေတာဆရာဂျေမီနဲ့။ဆရာဂျေမီကပြောတယ်ဆရာပြီး
จนรู้ว่าเนี่ยตัดชิ้นยี่ละร้านนี่ป้องงาเสียละละเสียจาวิสุรอเนี่ยจนเราเลี้ยเสียพี่เปล่าเลี้ยเสียพี่ไม่ยี่ยาเรื่อยลูกจนเรายี่ไล่ไม่เรื่อยลูกเพราะเจ้าเจน่ะจนรู้ยี่ไล่ตลอดเวลาทั่วละมาตีชาบ่าวไปไอ้รอตู้จนรู้ว่าอาปีละยี่สิจนอไอ้รอเสียเจมี่อยู่จนเราเปล่าเลี้ยสกาลีตะคู่อาบาพี่เลี้ยสรอเสียเจมี่ขันซาบูละมาตีบูลูกเสียพี่อ่ะตู้ตัดชิ้นไม่ยี่ไล่นะก็ตู้พยายามไปทาร์เรตาวินลงงานนี่ไอ้ยัง engageพี่ลาระคำว่าตัวเชิงนั่นเองลีลูอัดเดลูพี่เอาเรื่องกิจการเนี่ยเว้นลาระจนเราเสียเจมี่อยู่บ้านพี่เอาเลยสูนเสียเจมี่ย้อนขันซาบูลาลูตะขาดเลยจ้ะจนเราอยากติดตามมาเลยลงงานนี่โฮลงงานดีลงงานเนี่ย engagement นี่ยังมีอะไรลาระคำว่าทองต้องลาเราจ้าเชิงเสียดีเปล่าลาเรื่องแล้วขันซาบูลาลูไม่รู้เสียเจมี่อ่ะพี่เอาเรื่องเขาเดี๋ยวตู้เลยไอ้ลูขันซาบูเรื่องตันชินดูรู้บาลุทองจ้าจินาเลยตีล่ะทองทำเงินซ่าจินลมหูทองปลาตาซ่าจินลมหูบาหมาใส่บาลุตะขาดเลยจ้าเราใส่กาไอ้ลูมิวลงว่าบาหมาเล่าเสียมาชีรอเนียมาจ้าเราตัวเนียจินตะเลสุเย่นกับปัดดอนเนี่ยเบ้อเชิงกงจินาพี่เด้เอรีนกับปัดดอนเนี่ยเบ้เจ้านามาปารอเบ้เนี่ยจ้าเราตูเนี่ยตูไม่ตาหายาพ่วยจินาพี่เด้ဒီနေရာမှာရှိတော့လူငယ်တော့ကျွန်တော်ပြောပြမယ်နှုတ်ကပတ်တော်ဝလင်ဆိုတာတင့်အတ္တမှာမရှိဘဲနဲ့ဝိငင်မပြည့်ချင်စမ်းပါနဲ့နှုတ်ကပတ်တော်ကိုတူလောင်းပါဝိငင်ကိုပြည့်ပါတင့်ရဲ့ဝိငင်ဟာအာချီတော်ဝိငင်ဖြစ်ကိုဖြစ်မှာဖြစ်ပါတယ်ဟာလေလုယာဒါကြောင့်မလို့တင်နဲ့ကျွန်တော်တို့အတွေ့တာတိယလမ်းစဉ်ကပါလေဝိငင်ပြည့်ဖို့အတွက်ကနှုတ်ကပတ်တော်စားသုံးဖို့လိုအပ်တာဖြစ်ပါတယ်အဲ့ဒီလူမျိုးသုံးခုတင်လောက်လာပြီဆိုရင်ဝိငင်ပြည့်တော်သူရဲ့အတ္တမှာဆိုင်တွေထွက်လာတာဖြစ်ပါတယ်လက္ခဏာတွေထွက်လာတာဖြစ်ပါတယ်ရှင်ပေါ်လူကြီးကအဲ့ဒါကိုနားလည်ဖို့အတွက်ဗာပြောတယ်လဲဆိုတော့တင်းတို့ဒီစပြည့်ရည်နဲ့ဗာဖြစ်လဲမမူကြနဲ့ဝိငင်နဲ့တာ၍ပြေကြတော့ဗာပြောလဲဆိုတော့စပြည့်ရည်ကိုတောက်ပြီးတော့မှမူးနေတဲ့လူကသူ့ကိုကျွန်တော်တို့အပြင်လက္ခဏာကြည့်ပြီးတော့မှသိလို့ရလားမရဘူးလားရတာဘောဘာလို့မရမှာလဲရတယ်တချို့လူတွေပေတရာလမ်းမပေါ်မှာဆန့်လာမဆန့်ဘူးလားဆန့်ဘူးနော်လုံးဝမဆန့်ဘူးတလန်းလုံးသူတို့ပဲအဲ့ဒါဆိုဘာဖြစ်လဲဒီလူမူးနေပြီကျွန်တော်တို့သိလို့ရတယ်ကျွန်တော်ရဲ့အကိုဝင်းကွဲနယူးဇီလန်မှာရှိတယ်သူဆိုရင်တော်တော်ထူးဆန်းတယ်အိမ်မှာစကားနားမထောင်ဆုံးခုတော့တင်းတော်လူကြီးလုံးနေပြီသူအတင်းတော်လည်းဆူတောင်းပေးရမယ်လကားစားလာလကားစားလာသူကအရင်မိုက်သွားပြီအဲ့တော့သူကအိမ်မှာစကားနာမထောင်ဆုံးအဖွားကိုအနှိမ့်ဆက်ဆုံးအိမ်မှာဘာမှမလုပ်ဆုံးဒါပေမဲ့သူအရစ်မူးလာပြီဆိုရင်ဘာဖြစ်တယ်လဲဆိုတော့အမြဲတမ်းထမင်းချက်တယ်ဆိုတော့သူရဲ့အရစ်မူးခြင်းကတတော်ထူးဆန်းတဲ့အရစ်မူးခြင်းပဲထမင်းမချက်ဘဲနဲ့ကိုမနေနိုင်ဘူးသူနာမည်ကဦးဂျိုးဆက်သူလိုင်းပေါ်နေနားထောင်နေသူကြားပါစေအဲ့တော့ဘာဖြစ်လဲဆိုတော့သူ့ရဲ့အရစ်မူးပုံကတစ်မျိုးအဲ့ဒါကြောင့်ကျွန်တော်အဖွားကသူ့အရစ်မတောက်မှာကိုစိုးရင်လာတယ်တောက်စေချင်တယ်တောက်ပြီးအိမ်ပြန်ပြီးထမင်းချက်ချက်ပြင်းသူအိပ်ပြီးဆိုတော့လူတယောက်အရစ်မူးပြီးဆိုရင်သူ့ရဲ့ character နဲ့ nature ကမတူဘူးလူတယောက်အရစ်မူးတော့သူ့အမေကစူတယ်မင်းအရစ်မူးတာကလည်းသူများနဲ့မတူဘူးတဲ့ကဲစက်ခွဲတယ်စပွဲတွေကိုကံပြစ်တယ်တဲ့ပြီးတော့အိမ်တိုင်လုံးမှာလည်းမင်းမဆန့်ဘူးတဲ့အဲ့ဒီလူကသူ့အမေကိုဘာပြန်ပြောလိုက်လဲဆိုတော့အမေမသိလို့တဲ့အမေသာကျွန်တော်လောက်တောက်ရင်ဒီထက်မူးမှာတဲ့ဟုတ်ပြီနော်တကယ်ပဲအဲ့တော့အရက်တောက်တဲ့လူကဘာဖြစ်လဲသူတို့အရက်ရဲ့အုတ်ချုပ်ခြင်းအောက်မှာသူတို့ရောက်တယ်ဒီကနေ့ဝိငင်နဲ့ပြေဝတဲ့လူတွေရဲ့အသက်တာမှာပြေဝလာပြီဆိုတာနဲ့ action ကျွန်တော်တို့မြင်ရမယ့်အရာတွေရှိလာမှာဖြစ်ပါတယ် hallelujah every action တွေကဘာလို့ခေါ်တယ်လဲဆိုတော့တကောအားဖြင့်ဖြစ်လာမှာဖြစ်ပါတယ်ပြောကြည့်ပေါ့ဘာအားဖြင့်ဖြစ်လာမှာလဲတကောအားဖြင့်ဖြစ်လာမှာဖြစ်ပါတယ်ကျွန်တော်တို့ကျင်းချက်လေးတစ်ချက်ဖတ်ကြည့်အောင်တမန်တော်ဝိတ္ထုအခန်းကြီး1ပိုင်းငယ်8ထို့သို့မရှိတော့လဲသင်တို့ပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်သောအခါသင်တို့သည်တကိုးကိုခံရ၍ဂျေရုဆလင်မြို့မှစ၍
ยูราบีชมารีบีเมจีซอนไนอองงาอีตะเตผิดจาเลยมีบาโกขันยามาแลตะโกโกขันยามาဖြစ်ပါတယ်ฮาเลลูยาဒီကနေ့တင်းနဲ့ကျွန်တော်โกွယ်တော့ဖရာသည်တကိုးရှိတော့ဖရာဖြစ်ပါတယ်ฮาเลลูยาတင်းနဲ့ဒီနဲ့ကျွန်တော်ချီးမွမ်းနေတော့ဖရာသည်တကိုးရှိတော့ဖရာဖြစ်ပါတယ်ကျွန်တော်တို့ခရိယန်တွေမမေ့စေချင်ဘူးเนาะဘာရှိတဲ့ဖရာလဲတကိုးရှိတဲ့ဖရာကျွန်တော်ရမ်းကြိုက်တယ်ဗျာအဲ့ဒါကိုတကိုးရှိတဲ့ဖရာကိုကျွန်တော်ကိုးွယ်တယ်ကျွန်တော်ရဲ့ဖရာဟာတဘာဝထက်လွန်ကဲသောဖရာဖြစ်တယ်ရှင်ရဲမိရဲတကပါလုံးရဲ့အထက်မှာစိုးစံသောဖရာဖြစ်ပါတယ်ဟာလေလုယာဒီကနေ့အဲ့ဒီတကိုးကြီးတဲ့ဖရာဟာတင့်အတွက်တကိုးကြီးသောဖရာဖြစ်ရလားဒီကနေ့ကျွန်တော်မေးချင်တာဖြစ်ပါတယ်သူဘာပြောလဲဆိုတော့တင်တော့အပေါ်တော့ဝိငင်တော်ဆင်းကြွလာတဲ့ခါမှာဘာဖြစ်လဲတကိုးကိုခံရမယ်ကျွန်တော်တို့ဘာတကိုးတွေခံရလဲကျွန်တော်တို့ဝိငင်တော်နဲ့ပြည့်ဝတဲ့လူရဲ့အသက်တာမှာပထမဦးဆုံးတွေ့ရတဲ့တကိုးကဘာတကူလေတကူအများကြီးရှိတဲ့အထက်မှာတစ်ချက်နှစ်ချက်လောက်ပဲပြောပြီးတော့မှကျွန်တော်အဆုံးသတ်မှာဖြစ်ပါတယ်ဘာတကူလေဆိုတော့ဝမ်းမြောက်ခြင်းတကူမွေးဖွားလာတာဖြစ်ပါတယ်ထာဝရဘုရားကိုလက်ခုပ်တီးပြီးတော့ချီးမွမ်းရအောင်ဝိငင်တော်နဲ့ပြည့်ဝတဲ့လူရဲ့လက္ခဏာကိုသင်ကြည့်ရင်ဘယ်လိုမြင်ရမလဲဆိုတော့အမြဲတမ်းဝမ်းမြောက်နေတာသင်တွေ့လိမ့်မယ်အာမင်အာမင်ဒီကနေ့ကျွန်တော်မြန်မာပြည်ကြီးမှောင်နေတဲ့အချိန်မှာလေလူတွေကဗာမြင်ချင်းလဲသိလားမျော်လင့်ချင်းမျက်နှာကိုမြင်ချင်းတယ်မျော်လင့်ချင်းပေးနိုင်တဲ့စကားကိုကြားချင်းတယ်အဲ့ဒီလိုဖြစ်နိုင်ဖို့အတွက်ဘာပဲလိုအပ်လဲဝိငင်နဲ့ပြေဝသောအတ္တဓာရှိမှရရှိတာဖြစ်ပါတယ်ဟာလေလုယာကျွန်တော်ဒီနေ့မှာကျမ်းချက်လေးတစ်ချက်ဖတ်ကြည့်အောင်ဖိလိပ္ပိအခန်းကြီး၄ပိုင်းငယ်၄ကျေလောင်သောတန်နဲ့ဖတ်မယ်တခင်ဖျား၌အစင်မပြဲဝမ်းမြောက်ခြင်းရှိကြလောငါတဖန်ဆိုဒီကဝမ်းမြောက်ကြလောအဲ့ဒီစကားကိုပြောနေတဲ့ရှင်ပေါလုကဘယ်မှာလဲအမောင်ထဲမှာဩအမောင်နေပြောတော့လဲအမောင်ဖြစ်သွားတယ်ထောင်ထဲမှာပြန်ပြောရအောင်အဲ့ဒီရှင်ပေါလုကဘယ်မှာလဲထောင်ထဲမှာသူဟာထောင်ထဲမှာရှိနေတော့လဲဘာဖြစ်လဲဝမ်းမြောက်နေတယ်ဒီမှာရှိတော့တန်ရှင်းသူတို့ကျွန်တော်ဘာပြောချင်လဲဝိငင်နဲ့ပြေဝသောလူရဲ့အသက်တံမှာအမြဲတမ်းတွေ့နေရတဲ့အရာကအမြဲတမ်းဝမ်းမြောက်တတ်နေတဲ့စိတ်ဝမ်းမြောက်တတ်နေတဲ့စကားဝမ်းမြောက်တတ်တဲ့နှလုံးသားအမြဲတမ်းစီးဆင်းနေမှာဖြစ်ပါတယ်ဒီကနေ့ကျွန်တော်ရဲ့ဖျားချောင်းကဘာနဲ့ပြည့်နေလဲဝမ်းမြောက်ခြင်းနဲ့ပြည့်လားအတင်းတုတ်ခြင်းနဲ့ပြည့်လားပြန်မပြည့်နဲ့ကြားချင်းဦးကျွန်တော်တို့အသေးတော်တစ်ခုမှာကျွန်တော်တို့မှာတာဝန်အသေးသေးရှိကြတယ်ကျွန်တော်တို့ကလေချီးမွမ်းခြင်းအတန်ကများလားကဲ့ရဲ့ခြင်းအတန်ကများလားအဲ့ဒါဆန်းစစ်ရမှာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ရဲ့ဖျားချောင်းတွေမှာတတ်နိုင်တဲ့အရာလေးကိုချီးမွမ်းတတ်တဲ့နှလုံးသားရှိရင်အဲ့ဒီအသေးတော်ဟာဖျားဘုံတော်ထင်ရှားလာမှာဖြစ်ပါတယ်ဟာလေလုယာတော့မဟုတ်ဘဲနဲ့လေအာသူ့လေကျွန်မကြိုက်တဲ့အချက်က၄ချက်ရှိတယ်သိလားဒါပေမဲ့သူကျွန်တော်အရန်သဘောကြတဲ့အချက်6ချက်ရှိတယ်သိလားဒါပေမဲ့ဒါပေမဲ့များတဲ့အသင်းတော်ဘယ်တော့မှဖျားဘုံတော်မထင်ရှားဘူးဒါပေမဲ့များတဲ့လူရဲ့အသက်တာမှာဖျားသခင်ရဲ့ကြီးမားသောတကောစီးဆင်းဖို့တိတ်ခတ်တယ်ကျွန်တော်တို့ကချီးမွမ်းတတ်တဲ့သူတွေမြောက်တတ်တဲ့သူတွေချီးကျူးတတ်တဲ့သူတွေကျေးဇူးတော်ကိုချီးမွမ်းတဲ့သူတွေများများထွက်လာရမှာဖြစ်ပါတယ်ဟာလေလုယာဒါဝိမင်းကြီးရဲ့တက်တာကိုကြည့်တဲ့အခါမှာဝမ်းနေခြင်းကပူချလားမချဘူးလားဒါပေမဲ့အဲ့ဝမ်းနေခြင်းမှာချီးမွမ်းခြင်းတွေပဲဖြစ်နေတာဖြစ်ပါတယ်တင်အဲ့ဒါကိုယူကြည့်လိုက်တင်အဲ့ဒါကိုယူကြည့်လိုက်သူများမပြောင်းလဲဘူးတင်စပြီးတော့မှပြောင်းလဲလာမှာဖြစ်ပါတယ်ဟာလေလုယာဒီကနေ့ဝိငင်နဲ့ပြည့်ဝခြင်းကဘာကူပေးတယ်လဲဝမ်းမြောက်ခြင်းဆိုတဲ့တကူကိုဖြစ်စေတာဖြစ်ပါတယ်ကျွန်တော်မိတ်ဆွေကပြောတယ်ဆရာတို့ခရိယန်တွေကထူးဆန်းတဲ့တော့တဲ့ဒီလောက်ထိတိုင်းပြည်ကြီးမှာခက်ခဲမှုတွေရင်ဆိုင်နေတဲ့အချိန်မှာတဲ့ကူညီတယ်တဲ့ပြီးတော့တဲ့ဒုတိယတစ်ချက်သူပြောတယ်နော်ဆုတောင်းပေးတယ်တဲ့တာတရားတဲ့တိုင်းပြည်လဲကောင်းချီးပေးတယ်နော်တဲ့ပြီးရင်ဆရာတို့ကြီးလိုက်ရင်တဲ့
อเมรังกะคงพี่เรามาเปียวนี่ล่ะเบ้จันทร์รู้ว่าเปียวล่ะมหูบูจันทร์รู้ใส่พี่เด้จันทร์รู้เลยวันเน่เด้ดาเบ้แม่จันทร์รู้ก็วันเหมี่ยวเชิญเนาะชื่อเด้บาพี่รู้เลยสรเหมี่ยวเล่นเชิญชื่อโลဖြစ်เด้ฮาเลลูยาฮาเลลูยาจันทร์รู้ကိုเยมะไนมีมะไนจันทร์รู้เสียเยจ่อตูจันทร์เมษวยเตี่ยวตูบาပြောเลยสรยีไนมีไนสอยีไนยีมไนมีมไนสอราเดยีอาภิญဖြည့်စည်းလို့မရတော့တဲ့လူမီအာဖြင့်ဖြည့်စည်းလို့မရတော့တဲ့လူကိုယေမနိုင်မီမနိုင်ယုံကြည်သူတွေကဒီအတိုင်းပဲယေလည်းမနိုင်မီလည်းမနိုင်လောကဒဏ်လည်းမနိုင်ဘာမှမနိုင်တည်ခြင်းတော့မှမနိုင်တာသင်နဲ့ကျွန်တော်ယုံကြည်သူပဲဖြစ်ပါလေဟာလေလုယာဘာဖြစ်လို့လဲဝမ်းမြောက်ခြင်းဆိုတဲ့တကူးကကျွန်တော်တို့အထက်မှာစီးဆင်းနေလို့ပဲဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဝင်ငင်ပြည့်တဲ့လူကိုတင်ကြည့်ချင်လားဝမ်းမြောက်ခြင်းနဲ့အမြဲတမ်းပြည့်နေတဲ့လူရှိပါလိမ့်မယ် optimistic တိုင်းပြည့်ခက်ခဲခြင်းကို तू ပြောမယ်အဲ့ဒါနဲ့အဆုံးမသက်ဘူးတိုင်းပြည်မှာအနာဂတ်ရှိသေးတဲ့လူ तू ပြောအောင်မှာဖြစ်ပါတယ် hallelujah သင်ရဲ့အားနည်းချက်လေးတွေကို तू မြင်ပေးမယ်ဒါပေမဲ့သင်ကိုမနှိတ်ချဘူးသင်ကိုဆွဲထူပေးမှာဖြစ်ပါတယ်ဘာဖြစ်လို့လဲသူ့မှာဝမ်းနည်းခြင်းတွေကစီးဆင်းနေလို့ပဲဖြစ်ပါတယ်ဟာလေလုယာကျွန်တော်တို့ဒုတိယတစ်ချက်ဒီနေရာမှာတစ်ချက်လေးကြည့်အောင်နေဟမိအခန်းကြီး၈ပိုက်ငယ်၉အဓိကဖတ်ကြည့်အောင်ငိုကြွေးမိတန်းခြင်းကိုမပြုတ်ချနဲ့သွားကြလောမိန်စွာသောအစာကိုစားကြလောခြုံသောအရည်ကိုတောက်ကြလောစင်ရသောသူတို့အားဝေမျှကြလောဤဒီနေ့ယသည်ငါတို့ဖျားရှင်ဖို့တန့်ရှင်းဝမ်းမနေကြနဲ့သာဝရဖျားပေးတော်မူသောအခွင့်နဲ့အာယူ၍ဝမ်းမြောက်ကြလောလူအပေါင်းတို့ကိုဆိုကြ၏လူတွေကလည်းသဘောပေါက်သွားပြီဖတ်ကြည့်အောင်လူအပေါင်းတို့သည်ဟောပြောသောစကားများကိုနားလည်သောကြောင့်စားတောက်ခြင်းသူတပါးတို့အများဝယ်ခြင်းအလွန်ပျော်မွေ့ခြင်းကိုရကြ၏နေဟမိယလူတွေစော်ကားခံနေတဲ့အချိန်လူတွေဝိုင်းလောင်နေတဲ့အချိန်မှာသူ့ရဲ့လူထုကဘာဖြစ်လဲဆိုတော့လူတွေရဲ့လောင်ပြောင်တန်အောက်မှာပဲအသက်ရှင်နေတယ်။အဲ့ကနေပြန်ယုံထွက်နိုင်ဖို့အတွက်နေဟမိကဓာကောင်းကောင်းတွေမရွေးဘူး။လှန်ကောင်းကောင်းတွေမရွေးဘူး။သူဘာပြောလဲ Rejoice in the Lord always. Hallelujah. အဲ့ကနေယုံထွက်နိုင်ဖို့အတွက်သူဘာပြောလဲ The joys of the Lord is my strength. ခရစ်တော်၌ရှိသောငါရဲ့ဝမ်းမြောက်ခြင်းနဲ့ငါဘယ်တော့မှမရှုံးဘူးလို့သူပြောနိုင်တာပဲဖြစ်ပါတယ်ဒီကနေ့ The joys of the Lord is your strength ဖြစ်ပါတယ်ဘေးနားလူပြောပါဦး The joy of the Lord is your strength ဒုတိယတစ်ချက်မှာဘာပါဝါရှိတယ်လဲကျွန်တော်ကြည့်အောင်ပါဒုတိယတစ်ချက်မှာဘာပါဝါရှိတယ်လဲဆိုရင်ပြောင်းလဲခြင်းဖြစ်လာတာဖြစ်ပါတယ်ပြောပါဦးဘာဖြစ်လာတာလဲပြောင်းလဲခြင်း the power of transformation ဖြစ်လာတာဖြစ်ပါတယ်ဝိငင်နဲ့ပြေဝလာတဲ့လူဝိငင်ပြေခြင်းအတ္တတာခံစားတဲ့လူကဘာဖြစ်လာလဲဆိုတော့သူ့ရဲ့အတ္တတာကနေ့တိုင်းခရစ်တော်ကဲ့သို့တဖြည်းဖြည်းနဲ့ပုံဆောင်ပြောင်းလဲလာရတဲ့အတ္တတာရရှိတာဖြစ်ပါတယ်ကျွန်တော်တို့ကျမ်းချက်လေးဖတ်ကြည့်အောင်နှစ်ကော5စက္ကန့်လူမီဒီကခရစ်တော်၌ရှိလေအသစ်ပြုတ်ပြင်သောတတဝါဖြစ်၏။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းခဏလေးခဏလေးအဲခတ်သိမ်းကိုကျွန်တော်ကကြဲကြဲလေးဖတ်စီချင်တာဖြစ်တယ်။ပြန်ဖတ်ကြည့်အောင်အစအနေလူမီဒီကခရစ်တော်၌ရှိလေအသစ်ပြုတ်ပြင်သောတတဝါဖြစ်၏။ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြ၏။ hallelujah ဝိငင်းနဲ့ပြည့်တဲ့လူရဲ့အသက်တာကဟောင်းသောအရာတွေကနေတပြည့်ပြည့်နဲ့ခရစ်တော်ရဲ့အသက်တာကိုပြောင်းလဲလာရမှာပဲဖြစ်ပါတယ်။အဲ့ဒါလက္ခဏာဖြစ်ပါတယ်။အဲ့ဒါလူတွေလုံးလုံးမရဘူးခရစ်တော်ရဲ့ဝိငင်ပဲလုံးလုံးရတဲ့အရာဖြစ်ပါတယ်။ကျွန်တော်တို့အဖတ်နှစ်30မှာတစ်ချက်လေးကြည့်အောင်။အဖတ်အခန်းကြီးနှစ်အပိုင်းငယ်30ဖတ်ကြည့်အောင်။အဖဲကြောင့်ဒီဟုမူကားငါတို့သည်ကောင်းသောအချင်းတို့ကိုချင်းရမည်ကြောင်းယေရှု၌ပြုပြင်၍ဖန်ဆင်းတော်မူသောအရာဖြစ်ကြ၏ထိုကောင်းသောအချင်းတို့သည်ငါတို့သည်ကျင်လည်ရမည်ကြောင်းဖျားသခင်သည်ငါတို့ကိုပြင်ဆင်တော်မူပြီ
ดีกันเนี่ยติงกองลาตะแทกกองลาระกาพยาพินเซนลูกเชดพยาบลูพินเซนตะเลสรอวิงเงอาพินติงกูอเมรันพินเซนนี่ล่ะเว้ยဖြစ်ပါတယ်ฮาเลลูยาฮาเลลูยาลุงเหรอจนตะคู่เลยตะเตกันจินเนี่ยจนใต้ไม่ပြောพูดได้อย่าเลยจนลุงแค่ตอน20ตรงอ่ะจนเยบวชเนี่ยอคู่เนี่ยกันตะชาสิဖြစ်ပါတယ်มันนี่ก็ดีเนี่ยมาจนตยาฮอรอโฮเนี่ยมาอภูจีตยอกซอรี่อภูจีโลไม่เปล่าเด้อเนาะอกูยีตยอกตูลาพี่รอมาจนบ่าเปล่าเลยสรเสียเด้เสียโฮอะยังน้องอ่ะติเด้เด้จีเนาะเสียพาสเตอร์ซอมปี้ไม่เหลวลงแค่ตอน20ติเด้อูลีเสียอะเต็นเนาะมาชื่อนี่เด้จนตั่วฉี่นี่ไม่กองตูจนบ่าเปล่าเลยสรเสียโฮลงแค่ตอนโฮอะยังน้องอ่ะเสียအခြေအနေကိုကျွန်တော်သိတယ်ဆရာအခုဒီလိုမြင်ရတော့တဲ့အယံအံ့ဩတယ်နော်တဲ့အမေတော့ကျေးဇူးတော်မချင်းမွန်ဘူးတော့အယံအံ့ဩတယ်နော်တဲ့ကျွန်တော်ကတခါတလေချဲ့လေရှက်ဖို့ကောင်းလို့လို့မပြောချင်ပေမဲ့ဒီကနေ့ဒီနှုတ်ကပတ်တော်အတွက်တချို့သောလူငယ်တွေအတွက်လိုအပ်မယ်ထင်လို့ပြောတာပါကျွန်တော်ကချင်းချန်ပီယံလိဂ်ဆိုတာဒီရန်ကုန်မှာနာမည်ကြီးลีกตะคู่เบ้จนลุงเหงาตรงอ่ะไอ้มาบอลลงกันเนี่ยไอ้ชิงแชมเปี้ยนลีกဆိုတော့ဘောလုံးပြန်ပွဲမှာကျွန်တော်ဦးစီးလိုက်တဲ့ရန်ပွဲမတ်အေးဘောရီကြရီကြဒီမှာခန်းစားချက်နဲ့ပြောနေတာအဲ့ဒီชิงแชมเปี้ยนลีกမှာကျွန်တော်ဦးစီးခဲ့တဲ့ပြန်ပွဲပဲသူများတွေစထိုးมาလဲကျွန်တော်မကြိုက်ကျွန်တော်အကုန်လုံးမှားထားပြီးသားငါထိုးမှမင်းတို့ထိုးရတော့အခွင့်ရှိတယ်လူပေါင်း300ကျော်เนาะကျွန်တော်တို့အဲ့မှာဖြစ်တာဒီကနေ့အထိကျွန်တော်ရှက်လို့ဟိုရှက်လွန်အားကြီးလို့လေကျွန်တော်ကဘာဖြစ်လဲဆိုတော့အဲ့ဒီချင်းချန်ပီယံလိဂ်ပြန်ပွဲကြီးကနေကျွန်တော်ဟာရာသက်ပံပွဲပယ်ခံရတဲ့လူဖြစ်တယ်ရာသက်ပံဒုတိယChristian Champion League ဆိုတာရန်ကုန်မှာတကယ်နာမည်ကြီး League ပဲကျွန်တော်ဟာ10နှစ်ပွဲပယ်ခံရတဲ့လူဖြစ်တယ်တတိယတစ်ခုကျွန်တော်ပြောပြမယ်နဝတိကွင်းဆိုတာနဝတိရုပ်ရှင်ယုံနာကွင်းရာသပံကျွန်တော်ဝင်လို့မရတဲ့ကွင်းဖြစ်တယ်သူတို့ပိုင်ရှင်ကိုယ်တိုင်ကအော်ပြောခဲ့တာအဲ့ဒီလူကိုຢາຕະປັນກວင်းໄປແດ່ບາພູເລີຍສໍນະວະດີກວင်းມາຈົນບໍລົງກະຊາເດົາດ້ານລູກຈົນອະມຸມຸລົ້ມແດ່ບລູເບລົ້ມລົ້ມດາຕູ້ຍແຕັກຕິກເບເລີຍຕູ້ຈົນບອກແດ່ບໍ່ຮູ້ບູບໍ່ລົ້ມແດ່ເດີ້ຈົນຂະມຍາລົ້ມຍິນຂະມຍາຊີ້ຫຍົກມາຕູ້ວ່ານ້າມາຖ່ອງນ້າມາຖ່ອງມຸມຸລົ້ມແດ່ອັນນາແນ່ຈົນປີລາປີບໍ່ມາဘောလုံးလည်းမရှိတဲ့နေရာမှာသူ့ကိုကျွန်တော်ဒီအရှိုက်တက်တက်ကိုလေရှေးသမျှအချိန်နဲ့ကန်ထက်လိုက်တာတကယ်ပဲသူအာရတောင်လေးခပ်ပေးဝိုင်းအောင်လူဖဲပါပဲနဲ့အရေးပေါ်နဲ့သူဆေးုံရောက်သွားတယ်ရောက်သွားတော့နဝဒီကွင်းကကျွန်တော်ဘာပြောလဲဆိုတော့ဒီလူကများပြီတဲ့ဒီနေ့ကစပြီးရာသက်ပံဆိုတော့ကျွန်တော်ဘာပြောချင်လဲဆိုတော့ကျွန်တော်ရဲ့တချို့သောအရာတွေကိုပြောတာလေတခါတလေကျတော့အဲ့ဒါမျိုးတွေပြောတာကိုအယတာတွေးတဲ့လူတွေရှိတယ်ကျွန်တော်တကယ်အမှန်တိုင်းပြောတာကျွန်တော်ရှက်ရှက်နဲ့ပြောတာဒါတွေကိုကျွန်တော်မပြောဘူးရှက်ရှက်နဲ့ပြောတာကျွန်တော်သားလဲမသိစေချင်ဘူးဒီမှာကျွန်တော်သားလဲလာတယ်ဒီနေ့ဒါပေမဲ့မသိစေချင်ပေမဲ့ပြောမိသွားပြီနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခက်အခါတုန်းကအယံဖြစ်တာတို့ဖိုက်တာတို့အရန်ခစ်ပေါ်တဲ့အချိန်ခစ်ကိုကမကောင်းတာဒီခစ်ထက်ပိုဆိုးတယ်ကျွန်တော်ရဲ့စိတ်ထဲမှာဖိုက်တာဖြစ်မှဘာဖြစ်မှဆိုတော့ကျွန်တော်ကဘုန်းနှခင်ရတယ်ဘုန်းနှခင်ရပြီးဒါတောင်မှတခါသူများကိုဓာထိုးသေးတယ်ဆိုတော့ဘုန်းနှခင်ရပြီးဒီမှာရှိတဲ့လူငယ်တို့ကျွန်တော်ဘာပြောချင်လဲဆိုတော့တင်အမှားဘယ်တော့မှမလုပ်တော့ဘူးမဟုတ်ဘူးအဲ့တော့လက်တွေ့အမှန်ကိုပြောပြတာဘာထူးစေးမှာကျွန်တော်လူသားထိုးသေးတယ်ဆိုတော့ကျွန်တော်တို့နဝတိမှာရံဖြစ်ခဲ့တဲ့အခွေက
ไอ้ตรงว่าดุ้ยตีได้เฉิงซะรอดุ้ยอขวยอ่ะต้องทองไปปอกเดจนเราอขวยอ่ะ6ทองที่ปอกแค่เดลูฤาชาราไอ้อขวยชาราชาราจี้ฉิงจ้ะเจนเราบาผิดตัวเลยซะรอลงว่านลันหนองมะทูไหนหลอกอ๋อ7ตะบัวยกตัวเดโหอะยิงน้องอ่ะไมค์แค่ซูแค่ทูแค่เกษาไม่ชื่อดาบิเมอะคูอ่ะกูอะม้าจ่องดีเนี่ยมาอะม้าแล้ววินกันจินเลยกูอะม้าจ่องลูอะมาจีอยู่ทุกข์ยောက်สิเดจนเราเยษณีเนี่ยจนเราอยู่คันนี้เลมาจนเราแม่งมาโหจนเราแม่งมาอะม้ายังกงยောက်ลาတော့ตูอะม้าตั้วแหล่ได้ไอ้อ่ะบาပြောเลยสรอกมินุอยู่มาบดุเดบิชอปนุชุ้งเยตาเดอ๋อฮัลล่าเดเอ้ตู่อภัยหลูတော့မထင်ကြแน่หนอเด้ဆိုတော့ကျွန်တော်အဖေကလူကောင်းပေါ့ကျွန်တော်ကတော့တကယ်လူဆိုသူကဘာပြောလဲဆိုတော့မင်းတို့သမီးကိုတားလို့ရတဲ့အချိန်မှာတားပါအောင်တဲ့เนาะဆိုတော့ကျွန်တော်ကလေဘလို့ဖြစ်သွားလဲဆိုတော့ရှက်เสียလူသားဖြစ်သွားတယ်ဒါပေမဲ့ကျွန်တော်ဘာဖြစ်လာလဲဆိုတော့ဝီငင်နဲ့ပြေးဝါတဲ့အတ္တခံစားလာတဲ့ဖယားရဲ့ချစ်ချင်းကိုตาရွေ့แน่นแน่ဆိုတာတိလာတဲ့အခါမှာကျွန်တော်ကကြိုးစားလာတာမဟုတ်တော့ဘူးကျွန်တော်အထင်ကဝิงင်ကိုယ်တိုင်ကကျွန်တော်ကို transform လုပ်လာတာဖြစ်ပါလေကျွန်တော်ပြောင်းလဲပေးနေတာဖြစ်တယ်နေတိုင်းကျွန်တော်မကြိုက်တော့မကောင်းတော့အရာတွေလုပ်တဲ့အခါမှာကျွန်တော်ကိုမြင့်ရည်ကြလောက်အောင်ထိန်းចောင်းပေးတာအထဲကဝิงင်တော်ဖယားဖြစ်တယ်ကျွန်တော်နေတိုင်းလမ်းမှန်ကိုဥဆောင်လာတာဖြစ်တယ်ဒီမှာရှိတော့တန်ရှင်းသူတို့ကျွန်တော်ပြောပြမယ်အခုချင်းချမ်ပီယံလိကကျွန်တော်ရာသက်ပံပယ်ထားတာအခုချင်းချမ်ပီယံလိကရဲ့ချင်းချမ်ပီယံလိကရဲ့ဖွင့်ပွဲတိုင်းဖွင့်ပွဲတိုင်းရကျွန်တော်မိခွန်းပြောရတယ်သူတို့ရဲ့ advisor ကျွန်တော်ခန့်ကြတယ် Christian Champion League ရဲ့ဥက္ကဋ္ဌကျွန်တော်ဖြစ်လာတယ်နှစ်20ပဲกว่าတခါတလေကျတော့ကျွန်တော်ရဲ့ဘဝမှာကျွန်တော်တို့တတိမထားတာကဝิงင်နဲ့ပြေးဝချင်းဆိုတာကကျွန်တော်တို့ကိုပြောင်းလဲပေးစေတော့အရာကျွန်တော်တို့ကိုခွန်အားတွေပေးတော့အရာကျွန်တော်တို့ကိုမျှော်လင့်ချက်တွေပေးတော့အရာကျွန်တော်တို့ကိုခရစ်တော်ရဲ့ပုံတန်ကဲ့သို့တာ၍နီးဆက်လာစေတော့အရာဖြစ်တယ်ဆိုတာကိုမမေ့ဖို့လိုအပ်တာဖြစ်ပါတယ်ဒီကနေ့မှလေကျွန်တော်ရဲ့ background ကိုကြည့်ဒီကနေ့မှာကျွန်တော်ကလမ်းပေးလူပဲဖြစ်မှာလူသမုန်နဲ့ထောင်ကြမလားတို့မို့ကျွန်တော်တခိုးတမြပဲဖြစ်နေမလားသေချာပေါက်ပဲဒါပေမဲ့ဖယားသခင်ကမဖြစ်နိုင်သောအရာကိုဖြစ်စေတဲ့ဖယားဖြစ်တယ်ဟာလေလုယာဘာလို့လဲသိလားစဉ်းစားကြည့်လိုက်လွန်ခဲ့သောနှစ်20တုန်းကရာသပံပွဲပယ်ထားတဲ့ပုဂ္ဂိုလ်ကအဲဒီပွဲတွေမှာမိခွန်းအမဲရန်ပြောနေရတဲ့ပုဂ္ဂိုလ်ဖြစ်လာတာพยายามไปมันผิดไหนไอ้หลูเนี่ยจนเราบาลุควึลุบพี่รอมาไอ้เนี่ยตินท้าตะเลยติล่ะตูรู้เนี่ยอแท้ก็วิงเงินอัตตากะ restoration ကိုလိုချင်တဲ့လူသားတွေဖြစ်လို့ဖြစ်တယ်ဒီကနေ့လူငယ်တို့ကျွန်တော်ပြောပြမယ်တင်ဘယ်နေရာမှာတင်ကိုယ်တိုင်လဲထောင်ကြနေလဲကျွန်တော်မသိဘူးတင်ဝမ်းနေခြင်းနဲ့ပြည့်နေလားတင်ကြောက်စိတ်တွေနဲ့ပြည့်နေလားတင်ဟာတစုံတစ်ခုသောအရာမှာတင်ကြံခဲ့လားတင်အတွက်အဖြေကဝิงင်နဲ့ပြေဝခြင်းအတ္တတာရှောက်လန်းခြင်းသာတင့်အတွက်အဖြစ်ဖြစ်တယ်။တင့်ကိုပြောပြီးသားဝิงင်နဲ့ပြေဝတဲ့အတ္တတာတင့်မှာရှိလာရင်ထာဝရဘုရားနဲ့ရှောက်လန်းတက်လာရင်အေလိယကဘာပြောလဲ။ဟိုမှာလေမြင့်မုန်တိုင်းဟိုမှာကြောက်ဆောင်အတန်တွေအတန်အများကြီးရှိတယ်။ तू အကုန်ကြားတယ်ဒါပေမဲ့ဖြင်းငင်းသောဘုရားရဲ့စကားကိုသာလေ तू ပူကြားရတော့ခွင့်ရတာဖြစ်ပါတယ်။ဝิงင်နဲ့ပြေဝရင်တင်ဟာဖြင်းငင်းသောဖယားစကားတင်ကြားနိုင်ရမှာဖြစ်ပါတယ်တင့်ကိုအမဲရန်ပဲ့ပင်နေမှာဖြစ်ပါတယ်ဒီကနေ့ကျွန်တော်တရားဟောချက်ပြီးတာနဲ့အညီဒီနေရာမှာရှိတဲ့လူငယ်တွေကိုကျွန်တော်ဒီကနေ့ဖိတ်ခေါ်ချင်တယ်ဒီနောက်ကပတ်တော်ဟာတင့်အတွက်ဖြစ်တယ်တင်ဟာအမှတ်တမဲ့ဒီနေရာကိုလုံးဝရောက်လာခြင်းမဟုတ်တင်လွတ်မြောက်ရမယ့်နေ့ရောက်လာပြီဖြစ်တယ်ဟာလေလုယာဟာလေလုယာလူငယ်လေးတယောက်ကပါစတာတယောက်ကိုပြောဘူးတယ်ပါစတာရဲ့ကျမကရဲ့မွေးကလေးကိုကယောက်ျားလို့ပဲကိုကိုကိုခံယူထားတာပ
พัสตาจม้าจโนะมวยกระเอกูกะไม่มาลูกไปขายอยู่ท่าพัสตาเปลี่ยนพิโอไลด์ดักชินชินเลยเมนที่เอาไปมาหูบูเลยงาเล่มวยกระเอกูกะอับยิดตาอับยิดเลยดิคนี้ซาลามานาเลยอเมียวเมียวจโนรุกูมวยยาบาบาดีอาจังบาหัวจังบาล้วนชงทามาดาเป็นแม่วิงเนี่ยพี่ว่าต่ออัตตากาดาริฮามาบาร์เรสุรากูทับยานี่เลยดีกันเนี่ยเอรีนี่อาการเนี่ยตีเนี่ยฉันเอาลุ่มยาวบุลลูอาดาพี่บาร์ดีกันเนี่ยฉันน้อยอัตตามาดีเล่าพยองเลยเนี่ยตีอัตตามาทาวราพี่อาพยองเลยบุษมีโอนี่ดาพี่บาร์ฮาเลลูยา